ဒီမောင်ကတော့ဒီနေ့ပြုလုပ်မယ် webinar CME မှာ MC ဖြစ်ဆောင်ရပေးမယ်စီဖမ်မှာ product executive ဒေါက်တာရွှေရုံမှမဖြစ်ပါရဲ့ရှင်ဒီတော့ဒီမောင်အနေနဲ့ယနေ့ကျင်းပမယ် CME အစီအစဉ်အချင်းချုပ်ကိုပြောပြပါရစီရှင်ပထမဦးစွာမမ professor ဤဖြူလွင်မှာ opening speech ပြောကြားပေးမှာပဲဖြစ်ပါတယ်ထို့နောက်ဆရာ professor ကျော်မျိုးမှာ different types of regions in children's counseling ဖြင့်ဆွေးနွေးပေးသားမှာပဲဖြစ်ပါတယ်ထို့နောက်တွင် question and answer session ကိုဆက်လက်ဆောင်ရွက်သွားမှာပဲဖြစ်ပါတယ်နောက်ဆုံးအစီအစဉ်နေ့ဖြင့် Zifan Company မှာ product presentation ပြုလုပ်မှာဖြစ်ပါတယ်ထို့နောက်တွင်တော့အခမ်းအနားပြီးဆုံးကြောင်းကြေညာ၍ယနေ့ webinar CME ကအဆုံးသတ်မှာပဲဖြစ်ပါတယ်ရှင်ယခုပထမဦးစွာMama Professor Yi Phyu Lwin, Professor and Head, Department of Pediatrics, University of Medicine Mendeley A, Yine Webinar CME Season Dwin, 12% Phin, Sangyat Pi Ba Yan Ni, Opening Speech Pyo Cha Pi Ba Yan, Lisa Zwa Phin, Ban Cha Ya Ba Yan Shin. A Long Me Twi Ya Ra Wan Da Ba Re No. Dine CME Season A Ro, Different Types of Rickets Ba No. Sia Ko Jo Myo Pyo Ba Le Me.အခုlunch time မှာပေါ့နော်အားလုံးပါဝင်ပြီးတော့နားထောင်ပေးတဲ့လူတွေအားလုံးကိုလည်းကျေးဇူးတင်ပါတယ် Professor ကျော်မျိုးကတော့တီးသန့်မိတ်ဆက်ပေးစရာမလိုတော့ဘူးလို့ထင်ပါတယ်ရှင်အခု lunch time CME အနေနဲ့ကတော့သူက different types of rickets ကို focus လုပ်ထားပါတယ်ဆရာကျော်မျိုးရဲ့ထုံးစံအတိုင်းပဲ basic anatomy basic physiology ကစပြီးတော့ရှင်းရှင်းလင်းလင်းနဲ့ပြောကြားတဲ့ပြောကြားမှဖြစ်တဲ့အတွက်ကြောင့်မလို့အထူးသဖြင့်ပေါ့ post graduate students တွေအတွက်အကျိုးရှိမဲ့ CME အစီအစဉ်ဖြစ်မယ်လို့ထင်ပါတယ်ဒါကြောင့်မလို့တိတ်လည်းများများဆဆပြောစရာမရှိတဲ့အတွက်ကြောင့်မလို့different types of rickets ကိုပြောပြဖို့ဆရာကျော်မျိုးကိုဖိတ်ခေါ်ပါရစီဟုတ်ကဲ့အခုလိုမိတ်ဆက်ပေးတဲ့အတွက်အမဒေါ်ကြီးဖြူလွင်ကိုကျွန်တော်အများကြီးကျေးဇူးတင်ပါတယ်ခင်ဗျအဲ့ဒီလိုပါပဲခင်ဗျအခုလိုနေ့လယ်စာစားချိန်မှာဆရာတို့မအားလက်တဲ့ဂျားရီကနေပြီးတော့တက်ရောက်ပေးတဲ့ဆရာကြီးဆရာမကြီးများနဲ့တကွကျွန်တော်ရဲ့လို့ဖို့ကင်ဘက်အားလုံးကိုလည်းမင်္ဂလာပါလို့နှုတ်ခွန်းဆက်ပြရစီဆရာတို့ကိုလည်းအခုလိုတက်ရောက်ပေးတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်ခင်ဗျကျွန်တော်ဒေါက်တာကျော်မျိုးပါစိတ်တက္ကသိုလ်မန္တလေးရဖြစ်ပါတယ်ခင်ဗျဟိုခေကာလအခြေအနေရကျွန်တော်တို့မျက်နှချင်းဆိုင်ဟိုတွေ့ပြီးတော့ပြောရတာတော့အားမရပေမဲ့လို့ခွင့်ပြုသလောက်ပဲအခုလိုမျိုးအွန်လိုင်းနဲ့ပြောခွင့်ရတာကိုလည်းကျွန်တော်ကလွန်မဲ့ဝမ်းသာပါတယ်။နောက်ကျွန်တော်ပြောမဲ့အကြောင်းအရာကတော့ different types of rickets in children ဖြစ်ပါတယ်ခင်ဗျာ။ဟုတ်ကဲ့အခုကျွန်တော်ပြောပြီးတဲ့အချိန်မှာဆိုလို့ရှိရင်ဆရာတို့ဆရာမတို့အနေနဲ့ပါတိလာမလဲဆိုတော့ကျွန်တော်ပထမဆုံးပြောချင်တာတော့ကျွန်တော်ပေးထားတဲ့ခေါင်းစဉ်ကညာနှုံးပြေမမှန်ဘူးပေါ့ဆိုတဲ့အချက်ကိုဆရာတို့နည်းနည်းလေးတိလာပါလိမ့်မယ်ခင်ဗျ။ဟုတ်ဒီအထဲမှာပြောမဲ့အောက်လိုင်းကတော့ကျွန်တော် rickets နဲ့ပတ်သက်ပြီးတော့ပထမဆုံးပေါ့ long bone တစ်ခုရဲ့ structure growth နဲ့ strength ကိုအဓိကပြောမှာဖြစ်ပါတယ်ခင်ဗျ။ဘာလို့ဆိုတော့ rickets ကအဓိက long bone စီကိုတီမိတဲ့အတွက်ကြောင့်မို့လို့ long bone ရဲ့ structure ရဲ့ group ရဲ့နောက်သူ့ရဲ့ strength ကိုအဓိကပြောပါမယ် strength ဆိုတဲ့နေရာမှာလဲ long bone တစ်ခုရဲ့အင်အားဘလောက်ကောင်းတယ်လဲဆိုတာဘယ်ပေါ်မူတည်လဲဆိုတော့ mineralization အထူးသဖြင့် calcium နဲ့ phosphate deposition ပေါ်မှာမူတည်တဲ့အကြောင်းအဲ့ဒီ calcium နဲ့ phosphate mineralization မကောင်းလို့ defective mineralization ဖြစ်သွားရင်ဘယ်ခါမျိုးမှာ rickets ဖြစ်ပြီးတော့ဘယ်လိုအခြေအနေမျိုးမှာ osteomalacia ဖြစ်စေတဲ့အကြောင်းဒါလေးတွေကိုကျွန်တော်ပြောမှာဖြစ်ပါတယ်ပထမပိုင်းနောက်ဒုတိယပိုင်းအနေနဲ့ကတော့ကျွန်တော်ခုနပြောထားတဲ့ကလေးတွေမှာဖြစ်တတ်တဲ့ rickets ရဲ့ different types ကိုပြောမှာဖြစ်ပါတယ် different types ဆိုတော့လေဆရာတို့ဆရာမတို့သိပြီးသားဖြစ်တဲ့အတိုင်းပဲ mainly ကတော့ calcium နဲ့ phosphate ကြောင့်mineralization defective mineralization ကြောင့်ဖြစ်တာမို့လို့မူရင်း types ကတော့ calcipinic calcium နဲ့ rickets နဲ့ phosphopinic phosphate နဲ့ rickets ဆိုပြီးတော့နှစ်ခုရှိတာကိုသိပြီးသားဖြစ်ပါလိမ့်မယ်ကျွန်တော်ပြောမှာတော့အဲ့နှစ်ခုဘာတွေကွာတယ်လဲသူတို့နှစ်ခုမှာဘယ်လို subtype တွေထပ်ပြီးတော့ရှိသေးလဲဆိုတဲ့အကြောင်းကိုပြောသွားမှာဖြစ်ပါတယ်ခင်ဗျာ
ကျွန်တော်တို့ပထမဆုံး long bone တစ်ခုရဲ့ structure ကိုကြည့်မယ်ဆိုလို့ရှိရင်ဆရာတို့ screen မှာမြင်နေရတဲ့အတိုင်း long bone ရဲ့ရိုးပိုင်းကိုတကယ်သူ့ရဲ့ main body ပိုင်းကို diaphysis now အဖျားပိုင်းကို metaphysis အဲ့ဒီအောက်မှာ physis နဲ့အစွန်းလေးကို epiphysis လို့ခေါ်တာတွေ့ပါလိမ့်မယ်ဒီနာမည်ပေးတာကိုကြည့်လိုက်တာနဲ့တင်ကျွန်တော်တို့က main ကဘယ်နေရာလဲဆိုတော့ physis ဆိုတဲ့နေရာဒီအဓိကဖြစ်တယ်ဆိုတာကိုဆရာတို့တွေ့ပါလိမ့်မယ်အဲ့ဒီနေရာဟာအယိုးရဲ့ growth plate ဖြစ်ပါတယ်ဒီလောင်းပုံးတစ်ခုဘလောက်တူလဲဘလောက်ရှည်လဲဆိုတာကိုအဓိကဆုံးဖြတ်တာဒီ growth plate physis နေရာဖြစ်ပါတယ်ဘာလို့လဲဆိုတော့အဲ့ဒီနေရာဟာ area of rapidly dividing chondroplasty အဲ့ဒီနေရာမှာရှိတဲ့ cells တွေဟာတစ်ချိန်လုံးပွားပြီးတော့လောင်းပုံးတစ်ခုကိုပို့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 ပြီးတော့ရှည်စီတဲ့နေရာဖြစ်ပါတယ်ခင်ဗျအဲ့ဒီနေရာမှာမဟုတ်ပါဘူးဒီအခုကြည့်လိုက်လို့ knee joint မှာဆိုလို့ရှိရင်လည်းအပေါ်ကဖီမှာအောက်က tibia tibia မှာဆိုရင်လည်းခုနပြောထားတဲ့ structure တွေရှိပါတယ်အဓိကအမဲချောင်းလေးဖြစ်တဲ့ cartilaginous portion physis ဒီ area of rapidly dividing chondroblast ကိုတွေ့ရမှာဖြစ်ပါတယ်ခင်ဗျအဲ့ဒီနေရာဒီအဲ့ဒီဘုံကိုရှည်စီတဲ့နေရာပဲဖြစ်ပါတယ်ဘယ်လိုရှည်စီသလဲဆိုတာကိုအဓိကတေချာကြည့်မယ်ဆိုလို့ရှိရင်တော့အဲ့ဒီ physis နေရာလေးကိုကျွန်တော်တို့ချဲ့ကြည့်မယ်ဆိုလို့ရှိရင်ဒီဘက်က diagram လေးမှာအထက်မှာ epiphysis ရှိပါလိမ့်မယ်အောက်မှာ metaphysis ဆိုတဲ့အယိုးပိုင်းရှိပါလိမ့်မယ်အဲ့ဒီနှစ်ခုရဲ့ကြားထဲမှာမှ physis လို့ပြောတဲ့ cartilaginous portion အဲ့ဒီ cartilaginous portion မှာမှအဓိကရှိနေတဲ့ chondroblast တွေကအချိန်လုံး rapid division ဖြစ်ပြီးတော့အယိုးလေးတွေက longitudinally ပွားပွားပြီးတော့ chondroblast လေးတွေပွားပွားပြီးပိုပိုများလာပြီးတော့မှ cell လေးတွေရဲ့ဂျားထဲမှာ intercellular matrix လေးတွေ deposit လုပ်ရင်းလုပ်ရင်းနဲ့အယိုးကပိုပြီးတော့ရှေးလာမှာဖြစ်ပါတယ်ခင်ဗျာဒါပေမဲ့အယိုးတစ်ခုဆိုတာရှည်ယုံနေတယ်မရပါဘူးအဲ့ဒီရှေးလာတဲ့အယိုးကခိုင်မာမှုရှိဖို့အင်မတန်အရေးကြီးပါတယ်ရှည်ယုံရှေးလာရင် chondroblast လေးတွေကြည့်ပဲဆိုလို့ရှိရင်တော့အယိုးကအားပြော့နေပါလိမ့်မယ်အဲ့ဒီအားပြော့နေတဲ့အယိုးကိုအားကောင်းလာအောင်ဘယ်လိုလုပ်ပြရလဲဆိုလို့ရှိရင် physis ရဲ့အောက်မှာရှိတဲ့ metaphysis bone အပိုင်းမှာဘာတွေရှိတုံးဆိုတော့ osteoblast တွေရှိပါတယ်အဲ့ဒီ osteoblast တွေကတဖြည်းဖြည်းနဲ့အပေါ်က physis ထဲက proliferating zone တို့ hypertrophic zone တွေတဲကိုတဖြည်းဖြည်း migrate လုပ်ပြီးတော့ invade လုပ်သွားပါတယ်chondroblast လေးတွေကို replace လုပ်ရပါတယ်အဲ့ဒီလိုလောက်တာနဲ့တပြိုင်တည်းပဲ metaphysis ဘက်က blood vessels လေးတွေကလည်းဒီ physis ဘက်ကို cartilage ဘက်ကိုတဖြည်းဖြည်းချင်းတိုးဝင်သွားပြီးတော့သွေးထဲမှာပါလာတဲ့ calcium တို့ phosphate တို့ကိုအဲ့ဒီ physis အထဲထဲမှာ deposit လုပ်ရပါတယ်အဲ့ဒါကိုကျွန်တော်တို့ mineralization လို့ခေါ်ပါတယ်ခင်ဗျာအဲ့လို mineralization ကောင်းကောင်းလုပ်နိုင်မှဒီအယိုးကရှည်လဲရှည်လာမယ်တန်လဲတန်မာလာမှာဖြစ်ပါတယ် mineralization မလုပ်နိုင်လို့အယိုးကမခိုင်မာဘူးမတန်မာဘူးဆိုရင် weight bearing မလုပ်နိုင်ပါဘူးအဲ့လိုမခိုင်မာတဲ့အယိုးမျိုးက weight bearing လုပ်လိုက်မယ်ဆိုရင်အဲ့ဒီအယိုးကဆရာတို့မြင်နေကြ rickets မှာတွေ့နေကြအယိုးတွေဒီကွေးသွားပါတယ်ကားထွက်သွားပါတယ် deform ဖြစ်သွားပါတယ်အဲ့လိုအခြေအနေမျိုးကိုကျွန်တော်တို့ကအားလို့ခေါ်လဲဆိုရင် rickets လို့ခေါ်ပါတယ်နောက်တစ်ဆင့်ကကြတော့ကျွန်တော်တို့ long bone တစ်ခုဟာရှည်လာယုံနဲ့တင်မပြီးပါဘူး long bone ဟာတုပ်လာဖို့လည်းလိုပါတယ် longitudinal growth တင်မကဘူး circumferential growth လည်းရှိဖို့ရလိုပါတယ်ဒီအခုကျွန်တော်ပြထားတဲ့ပုံပါဆိုလို့ရှိရင် long bone တစ်ခုကို cross section ဖြတ်ကြည့်လိုက်မယ်ဆိုလို့ရှိရင် long bone ရဲ့အတွင်းဘက်ဒီ endosteum လောင်းဘုံရဲ့အပြင်ဘက် peripheral ပိုင်းဒီ periosteum အဲ့ဒီမှာ endosteum ဘက်မှာအတွင်းပိုင်းမှာဆိုရင်ဆရာတို့ဆရာမတို့မြင်နေတဲ့အကွင်းလိုက်အကွင်းလိုက်လေးတွေဒီ major bone tissue osteocyte တွေဖြစ်ပါတယ်ဒီအပြင်ဘက်မှာရှိတဲ့ peripheral မှာရှိတဲ့အကွင်းလိုက်မဟုတ်ဘဲနဲ့ layer လိုက်ဖြစ်နေတဲ့ cell လေးတွေကတော့ osteoblast တွေဖြစ်ပါတယ်ခုနက growth plate မှာ chondroblast တွေကွဲသလိုပဲဒီဘုံရဲ့ shaft မှာဆိုလို့ရှိရင်လေ osteoblast တွေဒီ always rapidly dividing ဖြစ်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 ပြီးတော့ဘုံရဲ့ circumferential growth ဟာတိုးတိုးပြီးတော့တုပ်လာပါတယ်
คุณน่ารู้เว้ยตู้ยงตู้ลายบงอ่ะมาใครมาว่าอู้ไอ้ตู้ลายเนี่ยบงอ่ะปูบี้ใครมาเจเนโซโลชีเนี่ยที่ rapidly dividing ขึ้นนี่เนี่ย osteoblast นี่เดี๋ยวกูตัวเองแบบก็ขึ้นนี่เนี่ย inner part ก็ขึ้นนี่เนี่ย blood vessel นี่ก็ invade ลงมาบ้างไหม proliferate ลงไปด้วยมาตัวเองมาปาลาเนี่ย calcium เนี่ย phosphate กู deposit ลงไหนมาที่บงอ่ะใครมาละมาใช่ป่ะแต่เจ้าgrowth plate มา mineralization อะเยจี้ดโลลองบงเนี่ย shaft มาเลยเว้ย mineralization ก็อะเยจี้บาเลยดามะไขมามาဖြစ်ပါတယ်တကယ်လို့အဲ့ဒီနေရာမှာ mineralization မကောင်းဘူးဆိုလို့ရှိရင်ဒီဘုံကကွေးသွားသလားပုံပြတ်သွားသလားဆိုတော့ဒီနေရာမှာတော့အဲ့ဒီလောက်မဆိုးဘူးခင်ဗျဘာလို့လဲဆိုတော့လောင်ဘုံရဲ့အတွင်းဘက်မှာက mature bone tissue တွေရှိနေပြီးသား osteocyte တွေနဲ့structure ကောင်းကောင်းရှိပြီးသားဆိုတော့အဲ့ဒီ structure ကထောက်ပံ့ထားရင်ဒီလိုအခြေအနေမှာ mineralization defect ရှိရင်တောင်မှဘုံက deform ဖြစ်မသွားဘဲနဲ့ဘာပဲရှိမလဲဆိုလို့ရှိရင်အဲ့လိုအခြေအနေမှာ weight bear လုပ်လိုက်လို့ရှိရင်ဘုံက pain ရှိတာမျိုးတို့နောက် muscle weakness ရှိတာမျိုးတို့လုံးလုံးမခံနိုင်ရင်တော့အထဲတရကောင်မှတစ်ခါတည်းကျိုးသွားတယ် fracture တွေရသွားတာမျိုးကိုဖြစ်စေပါတယ်ဒီလိုအခြေအနေမျိုးကိုကျွန်တော်တို့က osteomalacia လို့ခေါ်ပါဒါကြောင့်လောင်ဘုံတစ်ခုကိုကြည့်မယ်ဆိုလို့ရှိရင်လောင်ဘုံရဲ့အယိုးပိုင်း diaphysis ပိုင်းမှာ mineralization ရှိဖို့အရေးကြီးတယ်လို့မျိုးဒီဘုံရဲ့ growth plate physis ပိုင်းမှာလည်း mineralization ကောင်းမှုရာအရေးကြီးပါတယ်တကယ်လို့ mineralization မကောင်းတော့လို့ရှိရင် shaft မှာ mineralization မကောင်းရင် osteomalacia ဖြစ်ပြီးတော့growth plate မှာ mineralization မကောင်းရင် rickets ဖြစ်ပါလေ။ဒါမျိုးတွေဟာဘယ်မှာတွေ့တယ်လဲဆိုတော့ကလေးတွေမှာတွေ့ပါတယ်။ဒါကြောင့်ကလေးတွေမှာ defective mineralization ဖြစ်ခဲ့ရင် rickets လည်းဖြစ်ပါတယ်။နောက် osteomalacia လည်းဖြစ်ပါတယ်။နှစ်နေရာစလုံးမှာထိခိုက်ပါတယ်။ဒါဆိုရင်လူကြီးတွေမှာဆိုလို့ရှိရင်ဟောလူကြီးတွေမှာဆိုလို့ရှိရင်တော့ကျွန်တော်တို့ဒီပုံမှာမြင်တဲ့အတိုင်းပဲ growth plate physis နေရာဒီသူကပိတ်သွားပြီဖြစ်ပါတယ်အသက်ကြီးပြီဆိုတော့သူကနောက်ထပ်လဲအယိုးကထပ်ပြီးတော့ရှည်မှာမဟုတ်တဲ့အတွက်ကြောင့် physis မရှိတော့ဘဲနဲ့ physial line လေးပဲကြံခဲ့ပါတော့တယ်ဒီနေရာမှာအထုတလေထပ်ပြီးတော့ mineralization လုပ်ဖို့ရှည်ဖို့မလိုတော့ပါဘူးဒါပေမဲ့အယိုးတစ်ချောင်းလုံးရဲ့ body မှာတော့ mineralization ကဆက်ပြီးတော့လိုနေပါလိမ့်မယ်အဲ့ဒီအချိန်မှာ defect ဖြစ်သွားရင်တော့လူကြီးတွေမှာဆိုရင် osteomalacia ဖြစ်တတ်ပါတယ်ဒါကြောင့်ကျွန်တော်တို့ယင်းနေရမှတ်ထားတာလူကြီးဆိုရင် osteomalacia ဖြစ်မယ်ကလေးဆိုရင် rickets ဖြစ်မယ်လို့မှတ်ထားတဲ့အဲမှာမှတကယ်တော့ကလေးမှန်ရင် rickets င်မကပါဘူးကလေးမှဖြစ်ရင် rickets က osteomalacia ရောနှစ်ခုလုံးတစ်ပြိုင်တည်းဖြစ်တယ်ဆိုတဲ့အကြောင်းကိုပြောချင်တာဖြစ်ပါတယ်ဒါရီကတော့ကျွန်တော်တို့ mineralization မကောင်းရင်ဘာဖြစ်မလဲဆိုတာကိုပြောတာဖြစ်ပါတယ် rickets နဲ့ osteomalacia ဘယ်လိုခွာလဲဆိုတာကိုပြောခဲ့တာဖြစ်ပြီးတော့ကျွန်တော်အခုဒုတိယအဆင့်အနေနဲ့နည်းနည်းလေးထပ်ပြီးတော့ပြောချင်တာကဒီအရေးကြီးတဲ့ mineralization ကိုဘယ်သူတွေကဘယ် hormone တွေက control လုပ်ထားတယ်လဲ calcium နဲ့ phosphate deposition ကိုဘယ်သူတွေ hormone တွေက control လုပ်ထားလဲဆိုတော့ကျွန်တော်တို့အားလုံးသိပြီးသားဖြစ်တဲ့အတိုင်းအဓိက hormone 3မျိုးရှိပါတယ်တကယ်တော့ကျွန်တော်တို့ကျောင်းသားဘဝလောက်တုန်းကသင်ခဲ့ရတုန်းကဒီ3မျိုးမဟုတ်ဘူးခင်ဗျာကျွန်တော်တို့သင်ခဲ့ရတုန်းကဗိုက်တာမင် D ရယ်ပါရာไทရိုက်ဟော်မုန်းနဲ့ကယ်စီတိုနင်ဆိုပြီး3မျိုးသင်ခဲ့ရတာခင်ဗျာခုနောက်ပိုင်းကျမှတို့သိလာတာကယ်စီတိုနင်ရဲ့ role ထက် Fibroblast Growth Factor 23ပေါ့ဒါဘုံကထုတ်တဲ့ဟော်မုန်းပါခင်ဗျာအဲ့ဒီဟော်မုန်းကပို့ပြီးတော့အရေးကြီးတယ်လို့ပြောလာတဲ့အတွက်ကြောင့် main player 3ယောက်က FGF 23ရယ်ဗိုက်တာမင် D ရယ်ပါရာไทရိုက်ဟော်မုန်းရယ်ဆိုပြီးတော့3မျိုးဖြစ်လာတာပါကျွန်တော်အဲ့ဒီဟော်မုန်း3မျိုးရမှာတစ်မျိုးစီကဘာတွေလုပ်တယ်လဲဆိုတာကိုထပ်ပြီးတော့ပြောပါမယ်ခင်ဗျာပထမဆုံးဗိုက်တာမင် D အကြောင်းပြောမယ်ဆိုရင်ဆရာတို့ဆရာမတို့လည်းသိပြီးသားဖြစ်မှာပါတော်တော်များများကျွန်တော်တို့ဗိုက်တာမင် D နောက်တစ်မျိုးခေါ်ရင်ကိုလီကယ်စီဖရောကိုအဓိကစားတဲ့တောက်တဲ့အစာတွေကနေပြီးတော့မှ intestineabsorption เนี่ยย่านနိုင်ပါတယ်နောက်ဒုတိယ skin မှာ cholesterol ကနေပြီးတော့มา UV light ကိုသုံးပြီးတော့
polycalciferol ကိုပြောင်းပါတယ် cholesterol to polycalciferol vitamin D ကိုပြောင်းပါတယ်အဲ့ဒီ vitamin D ကသွေးထဲကိုရောက်လာပေမဲ့လို့အလုံးမလုံးနိုင်သေးပါဘူးသူအလုံးလုံးနိုင်အောင်ဘာလုပ်ပေးရလဲဆိုတော့ liver မှာ25 hydroxylase enzyme က hydroxy group တစ်ခုကိုထည့်ပေးလိုက်ရင် 25 hydroxy polycalciferol or 25 hydroxy vitamin D ဖြစ်ပါတယ်သူ့ဟိုမှာကြောက်ကက်ကထပ်ပြီးတော့ 1 alpha hydroxylase ကနေပြီးတော့နောက်ထပ် hydroxy အုပ်စုတစ်စုထပ်ထည့်လိုက်ရင် 1 alpha 25 hydroxy vitamin D ဖြစ်ပါတယ်အဲ့ဒီ vitamin D ရမှာတကယ်အလုံးလုံးတဲ့active vitamin D ဖြစ်ပါတယ်။သူကဘာအလုပ်လုပ်တယ်လဲဆိုတော့ intestine မှာသွားပြီးတော့စားလိုက်တဲ့ calcium နေနဲ့ phosphate တွေကို absorb လုပ်ပါတယ်။တကယ် absorb လုပ်ပေးတာကတော့ sodium phosphate co-transporter ကနေပြီးတော့မှ absorb လုပ်ပါတယ်။အဲ့ဒါကို control လုပ်တာက vitamin D ပါ။ပြောရမယ်ဆိုလို့ရှိရင်တော့အစာအိမ်ဥလမ်းကြောင်းမှာပါလာတဲ့ calcium phosphate အထူးအဓိက phosphate ကိုတကယ် absorb လုပ်တာကအောက်မှာပြထားတဲ့အဝါလေးနဲ့ပြထားတဲ့ sodium phosphate co-transporter သူရှိမှ absorb လုပ်လို့ရပါတယ်အဲ့ဒီလို absorb လုပ်အောင် control လုပ်ပေးထားတာကအပေါ်က 1 alpha 25 dihydroxy vitamin D ရနေပြီး control လုပ်ပေးထားတာပါကျွန်တော်ကွဲပြားသိချင်တာကတကယ် carry လုပ်တာကအောက်ကကို transporter သူ့ကို control လုပ်တာကအပေါ်က vitamin D ဆိုတာကိုပြောချင်တာပါအဲ့ဒီလို absorb လုပ်လိုက်ရင် absorb လုပ်လိုက်တဲ့ calcium နဲ့ phosphate တွေကဘယ်ကိုရောက်သွားလဲဆိုတော့ဘုံရဲ့လိုအပ်တဲ့နေရာတွေကိုရောက်သွားပါတယ်ရောက်သွားတဲ့ calcium နဲ့ phosphate ကိုဘုံ matrix ထဲကို deposit လုပ်ဖို့ရာက vitamin D ကနေထပ်ပြီးတော့ control လုပ်တယ်ဆိုတာကိုပြောချင်တာဖြစ်ပါတယ်ဒါကြောင့်အဓိကပြောရရင် vitamin D ဒီcalcium ကိုများစေပါတယ် phosphate ကိုများစေပါတယ်အဲ့ဒီကောင်တွေကိုဘုံထဲမှာ mineralization ဖြစ်စေပါတယ်ဒါကြောင့် vitamin D ရဲ့ role ဒီ mineralization ဖြစ်စေပါတယ်ဒုတိယ hormone က parathyroid ကထုတ်တယ် parathyroid hormone ဖြစ်ပါတယ်အဲ့ဒီ hormone ကဘာလုပ်လဲဆိုတော့bone resorption ကိုဖြစ်စေပါတယ် bone resorption ဆိုတာကဘုံထဲမှာရှိတဲ့ calcium နဲ့ phosphate ကိုသွေးထဲကိုထွက်လာစေတာဖြစ်ပါတယ် calcium level ကိုသွေးထဲမှာများလာစေတယ် phosphate ကိုသွေးထဲမှာများလာအောင်သူလုပ်တာဖြစ်ပါတယ်ဒါပေမဲ့သူစုပ်ပြီးတော့သွေးထဲကိုရောက်လာစေတဲ့ calcium နဲ့ phosphate တွေက normally ဘာဖြစ်လဲဆိုရင်glomerulus မှာစီးထဲမှာ filter လုပ်ပြီးထွက်ကြသွားပါတယ်ထွက်ကြသွားတဲ့ calcium နဲ့ phosphate ထဲကမှ parathyroid ဒီ calcium ကို selectively reabsorb လုပ်ပြီးတော့ phosphate ကိုကြတော့တမင်တကာကို reabsorb လုပ်လို့မရအောင်တားပါတယ်အဲ့ဒီနေရာမှာကြတော့လုပ်ပေးတဲ့ carry လုပ်ပေးတဲ့ကောင် transporter တွေကကြတော့ခုန sodium phosphateo transporter မှာ 2a 2c ခုန intestine မှာက 2b ဖြစ်ပါတယ်ကျွန်တော်ပြောချင်တာကတကယ် transport carrier ဒီဒီအောက်ကအဝါတွေကပြစ်ပြီးတော့အဲ့ဒါကို control လုပ်တာက parathyroid hormone မှာအဲ့ကြတော့ overall ပြန်ကြည့်လိုက်ရင် parathyroid hormone ဒီ calcium ကိုများစေပြီးတော့ phosphate ကကြတော့သွေးထဲမှာထွက်လာပြီးစီးထဲကိုထွက်ကြသွားတဲ့အတွက်ကြောင့်final result ရ phosphate ကိုနည်းစီပါတယ်ဘုံဘက်ကကြည့်မယ်ဆိုရင်တော့သူ့ထဲမှာရှိတဲ့ calcium နဲ့ phosphate တွေကိုထုတ်ယူသွားတဲ့အတွက်ကြောင့် parathyroid hormone ဒီ demineralization ကိုဖြစ်စေတဲ့ hormone ဖြစ်တဲ့အကြောင်းပြောချင်ပါတယ်နောက်တတိယအရေးကြီးဆုံးကျွန်တော်တို့ငယ်ငယ်တုန်းကမသိခဲ့ရတဲ့ hormone ကတော့ဘုံကနေထုတ်တဲ့ fibroblast growth factor 23ပါသူရဲ့အဓိက action ကတော့သူကဘုံကနေထွက်လာပြီးတော့ kidney ပေါ်ကိုသွားပါတယ် kidney မှာစီးထဲမှာထွက်ကြသွားတဲ့ phosphate တွေကိုပြန်ဆုတ်တဲ့နေရာမှာအလုတ်လုတ်တာက NaPi2a နဲ့ 2c အဲ့ဒီကောင်တွေ phosphate ပြန်ဆုတ်မဲ့ဟာကို FGF23 က inhibit လုပ်ပါတယ်ပြောရင် phosphate reabsorption ကိုသွားတာတဲ့အတွက်ကြောင့် phosphate တွေအများစုသည်
ซีตัวเดเทลป่าตัวมาเลยขนาดกว่านี่ส่งโชว์มาเลยถ้าจะ FGF 2023เนี่ยดีกว่าเอชเอ็นดีแคลเซียมกูบ้ามาไม่ลงเพเนี่ยฟอสเฟตกูเนื้อสีมาเลยแต่นี่อาพี่มินเนอร์ไลเซชันกูย่อจากสีเลยตัวอย่างดูดีเลยดีมินเนอร์ไลเซชันฮอร์โมนเป็นมาเลยถ้าดีฮะบอนมินเนอร์ไลเซชันอ่ะประมาณดีฮอร์โมนตรงกูอ่ะเปลือกจุดเดียวเลยสระหูยาสาราพี่บีโร่แล้วทุกอย่างเนี่ยเช็คกันจ้าอะไรฮอร์โมนตรงกูอ่ะตัวเจนเลยเปลี่ยนบีโร่ควบคุมลูกทาร์บาร์เลยจ้ารู้เช่นมาลุนไหนไงที่จะการเนี่ยบีโร่เนี่ยเดียวเนี่ยเดียวเปลี่ยนบีโร่เช็คแอนเบลเลสลูกเด็ดตัวมีนิมาบอกขึ้นมาแม้ไอเทมอ่ะจันรุปมาอย่างมากอ่ะวิตามินดีด้านมินเนอร์ไลเซชันกูอาบีบีโร่จันเนี่ยปาราไทไรเนี่ย FGF 23ดีดีมินเนอร์ไลเซชันกูพิเศษบาร์เลยไอ้แท้มามาบดูว่าเสียอาจารย์ตรงเลยสุดรอจนรู้เราส่งมาดีเลย FGF 23ดีอดีกาเปลี่ยนพี่บาร์เลยตัวเสียอาจารย์ตรงเลยตัวบาลูกเดเลยสุดรอจันเนี่ยฮอร์โมนนักขุดลงกูตัวซับเรสลูกบาร์เลยจนอันนี้เนี่ยจะทำบาร์เลยปาราไทไรกูวิตามินดีกูซับเรสลูกบาร์เลยไอ้แท้มาอาเนรงแต่เป๊ะจะอาซงรู้พี่ว่ามาบ่เนาะตัวเราปาราไทไรฮอร์โมนผิดไปเลยปาราไทไรก็อาเนรงสุดแล้วตัว FGF 23โอเลยอาบีอาบาร์เลยวิตามินดีโอเลยตัวซัพพอร์ตลงมาบ่วิตามินดีอาร์เราตัวเลยเล็บบ่ตู้แท้ก็เสียอีพี่เด FGF 23โอจะรอสติมูลเลตลงไปรอตู้เอาก็ปาราไทไรกูตัวอินฮิบิทลงไปเลยอันนี้เนี่ยเปียกอ่าดีฮอร์โมนตรงคู่เยอเปียนแหละဆက်ဆက်နေတဲ့အကြောင်းလေးကိုပြောချင်တာဖြစ်ပါဒါမဲ့ကျွန်တော်တခုဝယ်တတိပေးချင်တာကအဲ့ထဲမှာဆရာတို့ကျန်တာတွေမှတ်ရခက်ရင်တောင်မှဘာလို့မှတ်ရမလဲဆိုရင်နောက်မှာတတိထားလို့ရအောင် FGF 23ဒီဗိုက်တာမင် D ကို inhibit လုပ်တယ် FGF 23ဒီဗိုက်တာမင် D level ကိုနည်းစေတယ်ဆိုတာမှတ်မိရင်ရပါပြီအခုကျွန်တော်ပြောတော့တာနှစ်ခုရှိပါပြီပထမတစ်ပိုင်းကဘုံရဲ့အရေးကြီးတဲ့အပိုင်းနေမှာ mineralization ဘယ်လိုဖြစ်တယ်လဲဆိုတဲ့အပိုင်းဒုတိယအပိုင်းကအဲ့ဒီ mineralization ကိုဘယ်ဟော်မုန်းတွေက control လုပ်နေတယ်လဲဘယ်လို control လုပ်နေတယ်လဲဆိုတဲ့အပိုင်းဖြစ်ပါတယ်အခုနောက်ဆုံးပိုင်းနေနဲ့ကျွန်တော်ဆက်ပြောမှာက rickets မှာဘယ်လိုအမျိုးအစားတွေရှိတယ်လဲဆိုတာကိုဆက်ပြောမှာဖြစ်ပါတယ်ပထမဆုံးအနေနဲ့ကတော့ကျွန်တော်တို့ normally bone mineralization မှာ calcium နဲ့ phosphate ကအရေးကြီးဆုံးဖြစ်တဲ့အကြောင်း mineralization defective ဖြစ်သွားရင် rickets ဖြစ်တဲ့အကြောင်းပြောပြီးသားဖြစ်တဲ့အတွက်ကြောင့်တတိယ types အနေနဲ့ပြောရင်တော့ mineralization မှာ major နှစ်ခု calcium နဲ့ phosphate ဖြစ်ရှိတဲ့အတွက်ကြောင့် rickets မှာလည်းအဓိကအုပ်စုကြီးနှစ်စုခွဲပါတယ်calcium pinic နဲ့ phosphor pinic ဆိုပြီးတော့နှစ်မျိုးခွဲပါတယ် rickets မှာအရေးကြီးတာကကျွန်တော် clinical features တွေကိုအကျယ်မပြောလို့တော့လဲပဲဆရာတို့တည်ပြီးသားဖြစ်နေတဲ့အတွက်ကြောင့်မပြောလို့တော့လဲပဲဘာလို့ပြောချင်လဲဆိုတော့ clinical feature ကိုကြည့်ပြီးတော့ calcium pinic နဲ့ phosphor pinic နဲ့ခွဲလို့အင်မတန်ခက်တဲ့အကြောင်းကိုပြောလို့ပါတယ်အောင်ဆိုနှစ်ခုလုံးရဲ့ feature တွေက rickets ပဲဖြစ်တဲ့အတွက်ကြောင့်အတူတူပဲဖြစ်နေပါတယ်ဒါကြောင့်ဒီ calcium pinic နဲ့ phosphor pinic rickets တွေကိုအလုပ်လုပ်တဲ့အချိန်မှာဘယ်လိုခွဲမလဲဆိုရင်ကျွန်တော်တို့က laboratory parameter တွေကိုပဲအားကိုးရတာဖြစ်ပါတယ်။ဒါကြောင့်ကျွန်တော် calcium pinic နဲ့ phosphor pinic rickets တွေမှာတကယ် main parameter တွေဘယ်လိုကွာတယ်လဲဆိုတာသိချင်တဲ့အတွက်ကြောင့်ဒီ table လေးမှာကျွန်တော်တို့ပထမဆုံး calcium ကိုကြည့်မယ်ဆိုလို့ရှိရင်သူ့နာမည်အတိုင်းပဲ calcium pinic rickets ဒီ calcium နဲမယ်phosphobinic ကမနေဘူး phosphate ကိုကြည့်လိုက်ရင်ကြတော့ phosphobinic rickets မှာနဲမယ် calcium pinic မှာမနေဘူးဆိုတာတွေ့ရပါလိမ့်မယ်ဒါကတော့ typical book picture ကိုပြောတာဖြစ်ပါတယ်ခင်ဗျာကျွန်တော်တို့ကြည့်နေကြ alkaline phosphatase ကိုကြည့်လိုက်မယ်ဆိုရင်တော့ calcium pinic rickets မှာ alkaline phosphatase ဒီထောင်ကနန်းတီအောင်တက်ပြီးတော့ phosphobinic rickets မှာရာကနန်းလောက်ထိတက်ပါတယ်အဲ့ကျတော့သူ့ကိုကြည့်ပြီးတော့ခွဲရတာတိတ်ပြီးတော့မလွယ်လှဘူးဖြစ်နေပါ။န
နောက်ဆုံးဘာလို့ကြည့်ခွဲရလဲဆိုရင်တော့ပါရာไทไรด์ဟော်မုန်းကျွန်တော်ခုနပြောထားတဲ့ပါရာไทไรด์ဟော်မုန်းရဲ့အဓိက action ဒီကယ်ဆီယမ်ကိုများစေတယ်ဖော့စဖိတ်ကိုနည်းစေတယ်ဆိုတဲ့အချက်လေးကိုမှတ်မိမယ်ဆိုလို့ရှိရင်ကယ်ဆီပင်းနစ်ရစ်ကက်စ်မှာကယ်ဆီယမ်နေနည်းနေတဲ့အတွက်ကြောင့်ပါရာไทไรด์ဟော်မုန်းကကယ်ဆီယမ် level ပြန်တက်အောင်ပါရာไทไรด์ဟော်မုန်းများရပါတယ်phosphopinic rickets မှာတော့ calcium ကဘာမှမဖြစ်ဖ ೇನೆ phosphate ကနည်းနေတယ် phosphate နည်းနေတယ် parathyroid ရဲ့အရှင်ကလည်း phosphate ကိုနည်းစေတာဖြစ်တဲ့အတွက်ကြောင့် phosphate နည်းနေတာကို तू ဘာမှလုပ်เสียမလိုပါဘူး parathyroid ဒီ normal ဖြစ်ပါတယ်ဒါတွေဒီ calcipinic နဲ့ phosphopinic rickets ရဲ့တကယ် typical parameter စီဖြစ်ပါဒါပေမဲ့ဆရာတို့ကငင်းပြောပါလိမ့်မယ်ငါတို့တကယ်လှုပ်လှုပ်တဲ့အချိန်ကျတော့မင်းပြောတဲ့ book picture အတိုင်းဘယ်တော့မှမထွက်ဘူးဆိုတာတွေကိုဆရာတို့မကြခဏတွေးပါလိမ့်မယ်အဲ့လိုမထွက်ရတဲ့အကြောင်းရင်းကဘာလို့လဲဆိုတော့ဒီမှာပါနေတဲ့ဟော်မုန်းစီကသူကငိမ့်နေတာမဟုတ်ဘူးအဲ့ဟော်မုန်းတွေတစ်ချိန်လုံးလှုပ်လှုပ်နေတာဥပမာဆရာတို့ calcipinic rickets ကိုကြည့်လိုက်မယ်ဆိုလို့ရှိရင် calcium ကြတယ် phosphate normal alkaline phosphate ထောင်ကနန်းထိတက်တယ်အဲ့ချိန်မှာ compensation အနေနဲ့ parathyroid hormone များလာတဲ့နဲ့တပြိုင်နက်တည်းအဲ့ဒီ parathyroid hormone ကဘာလုပ်လဲဆိုတော့ calcium level ကို normal တွေကိုပြန်ဆွဲတင်တယ်။သူက calcium level တွေပြန်ဆွဲတင်တာတွေမကဘူးသူက kidney မှာ phosphate reabsorption ကိုတွားတာတဲ့အတွက်ကြောင့် phosphate level ကကျသွားစေပါတယ်။အဲ့ကျတော့ parathyroid compensation လာလိုက်တာနဲ့တည်း calcipinic ရဲ့ pattern ကcalcium normal phosphate ကြမယ်ဆိုတော့ဥပက phosphopinic နဲ့တွားပြီးတော့ရောကုန်ပြီဖြစ်ပါတယ်အဲဒါကြောင့်တကယ်လက်တွေ့လှုပ်လှုပ်တဲ့အချိန်မှာကျွန်တော်တို့လက်ပါရာမီတာစီကို interpret လုပ်ရတာနည်းနည်းအခက်အခဲရှိပါတယ်ဒါကြောင့်ဆရာတို့ဒီ table လေးကိုကြည့်လိုက်မယ်ဆိုလို့ရှိရင်နောက်ဆုံးဆရာတို့အားကိုးလို့ရတာဘာပဲရှိတော့လဲဆိုတော့ parathyroid hormone ပဲကြံခဲ့ပါတော့တယ်အဲကြတော့ parathyroid ကိုပဲအားကိုးမယ်ဆိုလို့ရှိရင်တော့အပေါ်ဟာတွေဘလောက်ပဲတူးနေပါစေcalcipinic rickets မှာ parathyroid က increase ဖြစ်ပြီးတော့ phosphopinic rickets မှာ parathyroid က normal ဖြစ်နေပါလိမ့်မယ်ဒီထဲမှာဆရာတို့ lab မှာစစ်လို့ရလို့ထပ်ပြီးတော့အားကိုးကျင်သေးတယ်ဆိုလို့ရှိရင် 25 hydroxy vitamin D vitamin D ရဲ့တကယ် major storage form ကိုဆရာတို့စစ်ကြည့်လိုက်လို့ရှိရင် calcipinic rickets မှာ vitamin D တွေကနည်းနေပါလိမ့်မယ်phosphopinic rickets မှာ vitamin D က normal ဖြစ်နေပါလိမ့်မယ်။ဒီအောက်ဆုံးနှစ်ခုကတော့ဆရာတို့အားကိုးလို့ရမယ် differentiating parameters ကြီးဖြစ်မယ်လို့ကျွန်တော်ပြောခြင်းပါ။ဒါတောင်မှ phosphopinic rickets မှာတချို့နေရာလေးတွေမှာချွင်းချက်ရှိပါတယ်။ကျွန်တော်သူ့နေရာရောက်မှဆက်ပြီးတော့ပြောပါမယ်။ဒီနေရာမှာကျွန်တော်ဆက်မပြောဘဲနဲ့ဒါလေးကိုပဲဆရာတို့မှတ်ထားမယ်ဆိုလို့ရှိရင်တော့အလုံးလုံးတဲ့အခါမှာအားကိုးလို့ရမယ်လို့ကျွန်တော်မြင်ပါအဓိကတော့ parathyroid နဲ့ vitamin D ကိုကြည့်လိုက်မယ်ဆိုလို့ရှိရင်ဒီနှစ်ခုကိုခွဲလို့ဆရာတို့အကြံပြင်ရပါလိမ့်မယ်။ရမယ်ဆိုလို့ရှိရင်ကျွန်တော်အဲ့နှစ်ခုကိုတစ်ခုချင်းဆက်ပြီးတော့ပြောပါမယ်။ပထမဆုံးပြောချင်တာကတော့ calcipinic rickets calcium နည်းတဲ့ rickets တွေကအဓိကဖြစ်ရတဲ့အကြောင်းရင်းကတော့ calcium deficiency နဲ့ vitamin D deficiency ဆိုပြီးတော့နှစ်ခုရှိပါတယ်။အဲ့နှစ်ခုထဲမှာမှcalcium deficiency တဲ့ဆိုင်ရင်တကယ်အဖြစ်အများဆုံးက vitamin D deficiency ဖြစ်ပါတယ်။အဲကြောင့် vitamin D deficiency ကိုဆက်ပြောရမယ်ဆိုလို့ရှိရင်ဆရာတို့ရှေ့ရပြပြီးသားဒီပုံလေးကိုဆရာတို့မြင်မိသားဖြစ်ပါလိမ့်မယ်။ nutrition အနေနဲ့ရနိုင်ပါတယ်။ skin အနေနဲ့ရနိုင်ပါတယ်။အဲဒီကမှအောက်သွားပြီးတော့ liver နဲ့ kidney မှာ enzymatic reaction တွေဖြစ်ပြီးတော့နောက်ဆုံး1 alpha 25 dihydroxy vitamin D သူကမှ active form ဖြစ်ပြီးတော့အလုံးလုံးတာကိုမြင်ခဲ့မယ်ဆိုလို့ရှိရင်ကျွန်တော်တို့ခန္ဓာကိုယ်မှာ vitamin D deficiency ဖြစ်နိုင်တဲ့အချက်တွေကပထမဆုံးနံပါတ်1ကျွန်တော်တို့စားတဲ့ nutrition ထဲမှာ vitamin D deficiency ဖြစ်ရင် rickets ဖြစ်နိုင်ပါတယ် theoretically liver ထုတ်တဲ့25 hydroxylase deficient ဖြစ်ရင်rickets ဖြစ်နိုင်ပါတယ်အဲ့ဒီ enzyme deficiency ကတော့ immediate ရှားပါတယ်နောက် liver ကိုယ်တိုင်ကကိုယ်ကမကျန်းမာလို့အလုံးမလုံးနိုင်ရင်ကျွန်တော်တို့ rickets ဖြစ်နိုင်ပါတယ်အ
အဲ့ဒီ၃ခုရဲ့တူညီတဲ့အချက်ကတော့ဘာလဲဆိုလို့ရှိရင်ဆရာတို့ main storage form ဖြစ်တဲ့25 hydroxy vitamin D ကိုလက်ပါရာမီတာအနေနဲ့ဖောက်ကြည့်လိုက်ရင်အဲ့ဒီ25 hydroxy vitamin D ဒီနည်းနေတာကိုတွေ့ရပါလိမ့်မယ်၃ခုလုံးပါအဲ့ဆိုရင်ဒီ၃ခုဘလို့ခွဲမလဲလို့ပြောလာရင် 25 hydroxylase deficiency က impotent ရှားတဲ့အတွက်ကြောင့်ကျွန်တော်တို့ nutrition နဲ့ deficiency နဲ့ liver disease ဘလို့ခွဲမလဲ25 hydroxy D နည်းလာခြင်းအတူတူဆိုရင်တော့ကျွန်တော်တို့ clinically chronic liver disease ဆိုလို့ရှိရင် chronic liver insufficiency ရဲ့ features တွေကိုပဲအားကိုးပြီးတော့ဖွဲရမှာဖြစ်ပါတယ်ကျွန်တော်တို့အောက်ကိုဆက်သွားမယ်ဆိုလို့ရှိရင်ဆရာတို့ diagram မှာမြင်နေတဲ့ထဲက 1 alpha hydroxylase deficiency ဆိုလဲ rickets ဖြစ်နိုင်ပါတယ် now kidney ကိုယ်တိုင်ကမကျန်းမာဘူးဆိုလို့ရှိရင်လည်းဆရာတို့ rickets ဖြစ်နိုင်ပါတယ်အဲ့ဒီနှစ်ခုရဲ့ထူးခြားချက်ကတော့ဆရာတို့25 hydroxy vitamin D level တိုင်းကြည့်ရင် normal တွေ့ပါလိမ့်မယ်အဲ့ဒီ enzyme အလုံးမလုံးတဲ့အတွက်ကြောင့်သူ့အောက်က 1 alpha 25 hydroxy vitamin D ကိုတိုင်းကြည့်ရင်တော့အဲ့ဒီ level တွေကနည်းနေပါလိမ့်မယ်အဲ့လိုနည်းတာချင်းတူရင်အဲ့ဒီနှစ်ခုပေါ့ 1 alpha hydroxylase deficiency နဲ့ chronic kidney disease နဲ့ဘယ်လိုခွဲမလဲဆိုလို့ရှိရင်ကတော့ခုနကဆရာတို့ပြောတဲ့အတိုင်းပဲ chronic kidney disease ဟာ features of chronic renal insufficiency ရဲ့လက္ခဏာတွေ clinical လက္ခဏာတွေရှိသလိုယူရီးယားတွေတက်နေမယ် creatinine တွေတက်နေမယ် GFR တွေကျနေမယ် plus အရေးအကြီးဆုံးက phosphate level တွေတက်နေပါလိမ့်မယ် renal function impairment ညောင်းဘာလို့ဒါအရေးကြီးလဲဆိုတော့ဆရာတို့ကြည့်လိုက်မယ်ဆိုလို့ရှိရင် rickets အားလုံးဒီ phosphate deficient ဖြစ်ပါphosphopenic rickets လေ phosphate deficient ဖြစ်ပါတယ် calcipenic rickets လေ parathyroid compensation ကြောင့် phosphate deficient ဖြစ်ပါတယ် except chronic kidney disease တစ်ခုမှာပဲ phosphate level တွေကတက်နေမှာဆိုတာကိုတွေ့ပါလိမ့်မယ်အဲ့ဒီနည်းနဲ့ခွဲခြားလို့ရပါတယ်နောက်ဆုံးတစ်ခုကတော့ဒီမှာနောက်ဆုံးတစ်ခုကတော့ vitamin D receptor defect ဖြစ်ပါတယ်သူကအဲ့ဒီ 1 alpha 25 hydroxy vitamin D ထိအောင်ဖြစ်လာတော့လည်းပဲ kidney absorption မှာ renal absorption မှာအလုံးလုံးမဲ့ vitamin D ကို respond လုံးမဲ့ receptor တွေကအလုံးမလုံးခဲ့ဘူးဆိုလို့ရှိရင်ဒီ 1 alpha 25 hydroxy vitamin D တွေဘယ်လောက်ရှိရှိ calcium နဲ့ phosphate ကို absorb လုပ်လို့မရပါဘူးအဲ့ဒါဆိုရင်လေသူက mineralization ကိုအနှောက်အယှက်ဖြစ်တဲ့အတွက်ကြောင့် rickets ဖြစ်နိုင်ပါတယ်အဲ့ဒီ receptor defect မှာဆိုလို့ရှိရင်တော့ဆရာတို့ဘာတွေ့နိုင်တယ်လဲဆိုလို့ရှိရင် 25 hydroxy တိုင်းကြည့်တယ် normal တွေ့မယ်ကြည့်တယ် extremely elevated ဖြစ်နေပါလိမ့်မယ်ဒါပေမဲ့ vitamin D တွေဘလောက်များနေနေ rickets ရဲ့ feature တွေကိုဆရာတို့ဆက်ပြီးတော့တွေ့နေရမှာဖြစ်ပါတယ်ဒါတွေကဒီ deficiency တွေမှာမှတစ်ခုနဲ့တစ်ခုဘလို့ခွဲခြားတယ်လဲဆိုတာတွေကိုပြောတာဖြစ်ပါတယ်ကျွန်တော်ဆက်ပြီးတော့အဲ့ဒီယောဂတွေကိုဘလို့ကုသမလဲဆိုတာကိုအနည်းငယ်ပဲပြောပါမယ်ကုသတဲ့အပိုင်းကိုဆရာတို့ live ဖတ်ကြည့်ရင်တွေ့မှာဖြစ်တဲ့အတွက်ကြောင့်ကျွန်တော် differentiation ကိုပဲဦးစားပေးပြီးတော့ပြောတာဖြစ်ပါတယ်ခင်ဗျာကုသတဲ့အပိုင်းကိုနည်းနည်းထပ်ပြောမယ်ဆိုလို့ရှိရင်တော့ကျွန်တော်တို့ပထမဆုံး nutritional deficiency နဲ့ liver disease မှာတွေ့မှာက25 hydroxy vitamin D တွေနည်းနေမယ်ဘယ်လိုကုမလဲဆိုလို့ရှိရင်တော့ तू อ่ะ nutritional deficiency ဖြစ်တဲ့အတွက်ကြောင့် vitamin D choline calciferol ကိုဈေးကွက်မှာရတဲ့ဟာကိုပေးမယ်ဆိုရင်ဖြစ်နိုင်ပါတယ်တကယ်လို့ 1 alpha hydroxylase နဲ့ chronic kidney disease မှာဆိုလို့ရှိရင်ဟောဒီလို enzyme deficiency မှာကြတော့ဆရာတို့ vitamin D ပေါ့ choline calciferol ဘလောက်ပေးပေးအောက်က 125 dihydroxy choline calciferol ဖြစ်မလာတဲ့အတွက်ကြောင့် active vitamin D ဖြစ်မလာတဲ့အတွက်ကြောင့်အကျိုးမရှိပါဘူးအဲ့ကြရင်တို့ vitamin D ပေးလို့မရပါဘူးဘာပဲပေးရလဲဆိုတော့ enzyme ကလုတ်ပြီးသားဖြစ်စေတဲ့ 1 alpha hydroxy DO ဖြစ်စေ 125 hydroxy vitamin DO ဖြစ်စေပေးရမှာဖြစ်ပါတယ် enzyme ကိုကြော်ပြီးတော့ပေးတဲ့သဘောမျိုးဖြစ်ပါတယ်ဒါဆိုရင်နောက်ဆုံးတစ်ခုဖြစ်တဲ့ vitamin D receptor
defect มาဆိုလို့ရှိရင်ဟောဒီကတော့ receptor ကိုကလုံးမလုံးတဲ့အတွက်ကြောင့်ဘယ် hormone တွေပေးပြီးအကျိုးမများလာပါဘူးကျွန်တော်တို့ရှိတာကိုပဲပေးရတဲ့အတွက် active vitamin D ကို calcium နဲ့ phosphate တို့နဲ့အားလုံးရောပြီးတော့ပေးရပါတယ်ဒါဒီအားလုံးဟာ vitamin D deficiency နဲ့ဖြစ်တဲ့ rickets ကိုခွဲခြားပုံခွဲခြားနည်းဖြစ်ပါတယ်ကျွန်တော်နောက်ဆုံးအပိုင်းအနေနဲ့ phosphopenic rickets တွေအကြောင်းကိုထပ်ပြီးတော့ပြောပါမယ် phosphopenic rickets တွေမှာတော့ခုနလိုပဲအဓိကနှစ်မျိုးရှိပါတယ် nutritional phosphate deficiency နဲ့ kidney ကနေပြီးတော့မှအကျူဖြူကနေ phosphate reabsorption မကောင်းတဲ့ဟာဆိုပြီးတော့နှစ်မျိုးရှိပါတယ် academically ပေါ့တကယ်လုံးလို့ရမယ်ဆိုရင်တော့အဲ့ဒီနှစ်မျိုးကိုဘယ်လိုခွဲတယ်လဲဆိုတော့tubular reabsorption of phosphate ဘယ်လောက်ရှိတယ်လဲ maximum reabsorption ဘယ်လောက်ရှိတယ်လဲဆိုတာကိုကျွန်တော်တို့တွက်ယူလို့ရပါတယ်တွက်ချင်ရင်တော့ဘာသိရလဲဆိုတော့ဒီပိုင်းထဲမှာတစ်ချိန်ထဲမှာ serum ထဲမှာ phosphate ဘယ်လောက်ရှိပြီးတော့စီးတဲ့ဟို phosphate ဘယ်လောက်ပါသွားတယ်လဲဥပမာ serum ထဲမှာ100ရှိတယ်စီးတဲ့မှာ20ပါသွားတယ်ဆိုရင် tubule ကနေ80ကိုပြန်ပြီးတော့ reabsorb လုပ်နိုင်တယ်ဆိုတဲ့သဘောမျိုးတွက်ယူတာဒါပေမဲ့ကျွန်တော်တို့စီမားကြတော့အဲ့လိုတွက်နိုင်တဲ့အင်အားမရှိပါဘူးအထူးသဖြင့် serum phosphate ကိုတိုင်းနိုင်တယ် urine phosphate ကိုမတိုင်းနိုင်လို့ဖြစ်ပါတယ်ဒါပေမဲ့ theoretically ဆက်ပြောရမယ်ဆိုလို့ရှိရင်တော့ခုန phosphate reabsorption ဒီ nutritional deficiency ဆိုရင် reabsorption ကောင်းပါတယ်လုံးဝကိုစီးတဲ့မှာအပါမခံမှုသူကအကုန်ပြန်ဆုတ်တယ်ဒါပေမဲ့လို့အဲ့ကျူဖြူကိုက defective ဖြစ်နေတယ်ဆိုရင်တော့reabsorption ဒီအင်မတန်နည်းသွားပါမယ်ပြန်မဆုတ်နိုင်တော့ပါဘူးစီးထဲမှာ phosphate တွေအများကြီးပါသွားပါလိမ့်မယ် phosphate wasting ဖြစ်ပါလိမ့်မယ်အဲ့နှစ်ချက်ကိုကြည့်ပြီးတော့ခုနကပြောတဲ့ nutritional လား defective absorption လားဆိုတာကိုခွဲလို့ရပါတယ်ဒါပေမဲ့ကျွန်တော်တို့ခုနပြောလို့ပဲလက်တွေ့မှာကျွန်တော်တို့အဲ့ဒါကိုမလုံနိုင်တဲ့အတွက်ကြောင့်ဘာလို့ပဲအားကိုးရလဲဆိုတော့ကျွန်တော်တို့အဖြစ်အနည်းများအားကိုးရပါတယ်အ ਨੇ အများမှာတော့ nutritional phosphate deficiency ဒီအင်မတန်ရှားပါတယ် neonatal period အလွန်မှာဖြစ်ခဲပါတယ်အဲ့ကြတော့ကျွန်တော်တို့ကလေးတွေမှာ phosphopenic rickets ကိုတွေ့ပြီဆိုလို့ရှိရင်ကျွန်တော်တို့ဘာလို့ပဲ assume လုပ်ရလဲဆိုတော့ renal tubular reabsorption defect လို့ပဲကျွန်တော်တို့ယူဆပြီးတော့ဥတာဖြစ်ပါတယ်ဒါကြောင့်ကျွန်တော် tubular reabsorption defect ကြောင့်ဖြစ်တဲ့ phosphopenic rickets တွေကိုဆက်ပြောရရင်နှစ်ခုရှိပါတယ်ပထမတစ်ခုကတော့အဲ့ဒီ renal tubule က phosphate မှာမဟုတ်ဘူး glucose လည်းစီးတဲ့ပါသွားတယ် protein တွေစစ်လည်း protein urea တွေဖြစ်နေတယ်အဲ့လိုမျိုးရှိသမျှ solute တွေအကုန်လုံးဟာစီးတဲ့ကိုပါသွားတယ်ဆိုလို့ရှိရင်အဲ့ဒါအကုန်လုံး phosphate တွေမကအကုန်လုံးပါသွားတယ်ဆိုလို့ရှိရင်ကျွန်တော်တို့က Fanconi syndrome မျိုးဟာမျိုးဖြစ်တတ်ပါတယ်နောက်တစ်မျိုးကတော့ကျန်တဲ့ဟာတွေဘယ်ဟာမှစီးထဲမှာမပါဘူး phosphate တမျိုးတည်းပဲစီးထဲမှာပါသွားတဲ့ isolated phosphate reabsorption defect လို့ဟာမျိုးတွေကို hypophosphatemic rickets လို့ခေါ်ပါတယ်ကျွန်တော်ဘယ်ဟာကိုဆက်ပြောမလဲဆိုတော့အောက်က isolated phosphate reabsorption defect တွေကိုဆက်ပြောပါမယ်ပြောမယ်ဆိုလို့ရှိရင်တော့အဓိကဆရာတို့ဒီပုံလေးကိုပြန်ပြီးတော့အမှတ်မိဖို့လိုပါတယ်အယိုးကနေပြီးတော့ FGF23 ကိုထုတ်လိုက်တယ်အဲ့ဒီ FGF23 ကခုန renal tubular phosphate reabsorption ကိုသွားပြီးတော့တားပါတယ်သူကတားတာတကယ် reabsorption ကိုလုပ်နေတာကအောက်က NaPi ဆိုတဲ့ sodium phosphate co-transporter carrier protein ကနေလုပ်နေတာအဲ့ကြတော့ phosphate loss ပေါ့ phosphate တွေပြန်မဆုတ်နိုင်တာမှာဖြစ်နိုင်ကြရနှစ်ခုရှိပါတယ်တစ်ကအောက်ကအဝါလေးနဲ့ချေထားတဲ့ carrier protein ကိုယ်တိုင်ကအလုံးမလုံးရင်လဲ phosphate wasting ဖြစ်ပါတယ်။ဒါမဟုတ်ရင် तू ကတော့အလုံးလုံးတယ်။ तू ကိုလာပြီးတော့ FGF23 ကတားနေမယ် inhibit လုပ်နေမယ်ဆိုရင်လဲ phosphate wasting ဖြစ်ပါတယ်။ဒါကြောင့် isolated phosphate wasting မှာကျွန်တော်တို့ကနှစ်မျိုးထပ်ခွဲပါတယ်။ FGF23 တွေများနေတဲ့ကျားတို့ကြာမှုပြီးသား X-linked dominant autosomal dominant autosomal recessive ဆိုတဲ့ genetic rickets တွေက FGF23 ကိုတက်စီပြီးတော့ rickets ဖြစ်စေတာပါအောက်ကထပ်ပြောတဲ့
hereditary hypophosphatemic rickets with hypercalciuria HHRH ကကြတော့အောက်က carrier protein အလုံးမလုံးလို့ဖြစ်တဲ့ rickets ပါဒါတွေကျွန်တော်တို့မရင်းနှီးပေမဲ့လို့တကယ်အလုံးလုံးရင်ဒါတွေကလိုပါတယ်အ ਨੇ ဆုံးတော့အပေါ်က3ခုနဲ့အောက်ကတစ်ခုကိုခွဲခြားဖို့အင်မတန်အရေးကြီးပါတယ်ဘာလို့လဲဆိုတာကိုကျွန်တော်ပြီးရင်ပြောပါမယ်ဒီနေရာမှာခွဲခြားဖို့အရေးကြီးရင်ဘလို့ခွဲမလဲဆိုတော့သူ့ရဲ့ဖြစ်စဉ်ကိုကြည့်လိုက်ရင်အပေါ်3ခုကိုအောက်နဲ့ခွဲကျင်ရင်ကျွန်တော်တို့အလွယ်ဆုံးလုပ်လို့ရတာက FGF23 level ကိုတိုင်းလိုက်ပေါ့ FGF23 level တွေတက်နေရင်အပေါ်3ခုမတက်ရင် HHRH ဒါပေမဲ့ကျွန်တော်တို့နိုင်ငံမှာအဲ့ဒီ FGF23 မတိုင်းနိုင်ပါဘူးမတိုင်းနိုင်ရင်ဘာလုပ်မလဲ genetic marker တွေရှာမလားအဲ့ဆိုရင်ပိုဆိုးသွားတယ်အဲ့ဒါကြောင့်မလို့ကျွန်တော်တို့ကဒီနှစ်ခုကို practically အလုပ်လုပ်တဲ့နေရာမှာခွဲကျင်ရင်အဲ့ဒီနီးတွေကိုအားကိုးလို့မရရင်ကျွန်တော်တို့ကဘာကိုအားကိုးရလဲဆိုတော့ရှေ့မှာကျွန်တော်ပြခဲ့ဘူးတဲ့ဟော်မုန်နဲ့ interaction လေး၃ခုကိုပြန်ကြည့်ရင်ကျွန်တော်သတိပေးထားခဲ့ဘူးတဲ့ FGF23 ဒီ vitamin D ကို suppress လုပ်တယ်ဆိုတဲ့အချက်ကလေးကိုမှတ်မိရင်ရပါတယ်အဲ့ဒီလို rickets တွေမှာ FGF23 တွေတက်နေတော့အဲ့ဒီကလေးတွေမှာ vitamin D deficiency လဲတွဲပြီးတော့ရှိတတ်ပါတယ် vitamin D deficient ဖြစ်ရင် calcium လဲနည်းသွားတတ်ပါတယ် calcium နည်းရင် compensatory parathyroid ကများလာပါလိမ့်အဲ့ကြောင့်ရှေ့မှာကျွန်တော်ပြောခဲ့ကြူတယ် hypophosphatemic ထဲမှာဒီလိုလက္ခဏာတွေပေါ်လာရင်သူကဘာနဲ့သွားပြီးတော့ရောတတ်ပြီလဲဆိုတော့calcium binic rickets เนี่ยตั้วပြီးတော့ย้อตัวတတ်ပါတယ်ဒါชွင်းချက်ပါအလိုဖြစ်တတ်တဲ့ဟာကိုကျွန်တော်တို့တတိထားရပါမယ်ဒါမဲ့လို့ hypophosphatemic ချင်းမှာမှဒီလို deficiency တွေရှိနေရင်ကျွန်တော်တို့อ่ะအခုအပေါ်อ่ะ3ခုတွေอ่ะတစ်ခုခုဖြစ်မယ်လို့ယူဆပြီးတော့သိခုတဲ့အချိန်မှာလဲဒီလို luna မျိုးကို phosphate deficiency ဆိုပြီး phosphate ပေးယုံနေတယ်မအောင်မြင်ပါဘူး vitamin D ရော calcium ရောကျော်ပြီးတော့ပေးရပါတယ်ဒီထဲမှာမှအခုနောက်ပိုင်းနှစ်မှာမှပေါ်လာတဲ့နောက်ဆေးတစ်မျိုးကတော့ဘူရိုဆူမက်ဆိုတဲ့ဟာအဲ့လို map တွေကတော့အများကြီးပဲတစ်ခုပြီးတစ်ခုပေါ်နေတာကျွန်တော်တို့ကတော့နောက်ဆုံးက MAB ပဲမှတ်ထားလိုက်တယ် monoclonal antibody ဒီ monoclonal antibody ကဘသူ့ကိုတွားပြီးတော့တိုက်မှလဲဆိုရင်ဆရာတို့မှန်းလို့ရပါတယ်ဒီယောဂါမှာဆိုရင်သူက FGF23 ကို target လုပ်တဲ့ antibody ဖြစ်ပါတယ်သူတို့ရဲ့ research တွေအရဒီ antibody ပေးလိုက်လို့ FGF23 ကို suppress လုပ်နိုင်ရင်နောက်ဆုံး phosphate supplementation တို့ vitamin D supplementation တို့တောင်မှမလိုလောက်တဲ့အထိအောင်မြင်တယ်လို့ပြောလာပါတယ်ဈေးကတော့ကြီးပါတယ်ကျွန်တော်တို့စီမှာမရလက်လန်းမမီသေးတဲ့ဟာတစ်ခုဖြစ်ပါတယ်နောက်ကျွန်တော်ဆက်ပြောမှာသူနဲ့ခွဲရမယ် HHRH HHRH mechanism ကကြတော့ခုနကျွန်တော်ပြောတဲ့အတိုင်းပဲ FGF23 ကြောင့်ဖြစ်တာမဟုတ်ပါဘူးတကယ် phosphate ကို reabsorb လုပ်မဲ့ carrier protein ဒီအောက်က NaPi ဆိုတဲ့ protein ရဲ့သူတစ်ဖြင့် 2C defect ဖြစ်တဲ့အတွက်ကြောင့်သူက phosphate wasting နဲ့ phosphate deficiency နဲ့ rickets ဖြစ်တာပါသူ့မှာ vitamin D level FGF23 level တွေက normal ဖြစ်နေပါအဲ့မှာပြဿနာကဘာလဲဆိုတော့ rickets ဖြစ်နေတဲ့ hypophosphatemic ဖြစ်နေတဲ့ကလေးမှာ vitamin D level normal ဖြစ်နေတဲ့အတွက်ကြောင့် vitamin D ကဘာလုပ်လဲဆိုတော့ calcium နဲ့ phosphate reabsorption ကို intestine မှာအားပေးပါတယ် intestine မှာရသမျှ calcium ရသမျှ phosphate ကိုပြန်ဆုတ်တဲ့အတွက်ကြောင့် phosphate ကတော့တိတ်ပြီးတော့ထူးထူးခြားခြားတက်မလာပေမဲ့လို့ calcium နေအဆမတန်တက်လာပြီးတော့ hypercalcemiahypercalciuria နဲ့ nephrocalcinosis ဖြစ်စေပါတယ်။ဒါကြောင့်မို့လို့ renal failure အထိရောက်သွားနိုင်တဲ့အတွက်ကြောင့်မို့လို့ခုနက genetic rickets 3မျိုးမှာ vitamin D calcium ပေးတော့လည်းပဲဒီ HHRH မှာတော့ calcium မပေးဘူးခယူးဆိုင်ရပါမယ်။မပေးဘူးရဆိုတာလဲကျွန်တော်တို့က hypophosphatemic rickets လို့ထင်ရင်သူတို့ပြောတဲ့ FGF တွေမတိုင်းနိုင်မှု genetic marker တွေမလုံနိုင်မှုဆိုရင်တောင်မှကျွန်တော်တို့က vitamin D level အနည်းများကိုကြည့်ပြီးတော့အဲ့နှစ်ခုကိုခွဲနိုင်ပါတယ် calcium အနည်းများကိုကြည့်ပြီးတော့အဲ့ဒီနှစ်ခုကိုခွဲနိုင်ပါတယ်ဆိုတာကိုပြောချင်တာဖြစ်ပါတယ်ကျွန်တော်ပြောချင်တာပုံတစ်လောက်ရှိပါပြီ
ခုထိပြောခဲ့တာကိုပြန်ပြီးတော့ summarize လုပ်ရမယ်ဆိုလို့ရှိရင်ကျွန်တော်နံပါတ်1 rickets ဆိုတာ growth plate ရဲ့ defective mineralization လို့ပြောခဲ့ပါတယ်အဲ့ထဲမှာက major က calcium pinnic နဲ့ phosphor pinnic ဆိုပြီးနှစ်မျိုးကွဲတဲ့အကြောင်းရှိပါတယ်အဲ့ဒီနှစ်မျိုးကိုဘယ်လိုခွဲတယ်လဲဆိုတော့calcium pinnic မှာ calcium deficiency နဲ့ vitamin D deficiency ဆိုပြီးနှစ်မျိုးရှိပါတယ် vitamin D deficiency ထဲမှာမှခုနကျွန်တော် diagram လေးနဲ့ယူပြီးတော့အဆင့်လိုက်ပြောသွားတယ်အဆင့်ဆင့်အမျိုးမျိုးရှိတဲ့အကြောင်း phosphor pinnic rickets ထဲမှာမှ nutritional နဲ့ tubular reabsorption defect ဆိုပြီးတော့ပြောရဲပါတယ်အဲ့ထဲမှာမှ nutritional phosphate deficiency ဟာ generally neonatal period မှာအဓိကဖြစ်ပြီးတော့ကလေးတွေကလေးကြီးတွေမှာဆိုရင် defective reabsorption ကအဓိကဖြစ်တဲ့အကြောင်းကိုပြောခဲ့ပါဗါတယ်အဲ့ဒီ defective reabsorption မှာမ phosphate တွေမကဘူး glucose တွေ amino acid တွေ protein တွေအကုန်ထွက်ကြတဲ့ Fanconi syndrome နဲ့ isolated phosphate only defect ကိုခွဲပါတယ် phosphate only defect မှာမခုနပြောတဲ့ genetic သုံးခုနဲ့ HHRH ခွဲတဲ့အကြောင်းပြောခဲ့တာဖြစ်ပါတယ်ခင်ဗျာအားလုံးကျေးဇူးတင်ပါတယ်ခင်ဗျာမမ professor and head professor အဖြူတွင်နေ different types of rickets in children အကြောင်းအရာပြည့်ပြည့်စုံစုံဆွေးနွေးပေးခဲ့ပါတော့ဆရာ professor ကျော်မျိုးတို့အားအထူးပင်ကျေးဇူးတင်ရှိပါတယ်ရှင်ဆက်လက်၍ question and answer session ကိုဆောင်ရွက်သွားမှာဖြစ်ပါတယ်ရှင်တို့ပါ၍မမ professor and head professor အဖြူတွင်နေဆရာ professor ကျော်မျိုးတို့အား interactive discussion ပြုလုပ်ပေးကြပါယင်လေးစားစွာဖြင့်ပန်ကြားရပါတယ်ရှင်မေဖို့များဒီမှာတော့ participants ဆရာဆရာမများအနေဖြင့် type system ဖြင့်မမေးမြန်းမယ် raise hand ပြုလုပ်ပေးချပါရဲ့အထူးမေတ္တာရက်ခံအပ်ပါရဲ့ရှင်အချိန်အတိုင်းတားရပါတော့နော်အဲမေးခွန်းကို maximum 5ခုလောက်တော့မေးခွန်းရှိနိုင်ပါရဲ့ရှင်အခုပထမဦးစွာ raise hand ပြုလုပ်ထားသောဒေါက်တာမိုးအောင်နှင့် interactive discussion ပြုလုပ်မှာဖြစ်ပါရဲ့ရှင်တို့ပါ၍ဒေါက်တာမိုးအောင်အနေနဲ့အစင်းသင်းဖြစ်ပါကအော်ဒီယိုနဲ့ဗီဒီယိုဖွင့်ပေးထားပါရှင်။သမီးရေသူတို့မေးရတာအဆင်မပြေသေးဘူးဆိုရင်လေဆရာတို့ဒီမှာချက်ထဲမှာတွေ့တဲ့မေးခွန်းလေးတွေကိုဖြေပေးလို့ရမလား။ရတယ်ရှင်ဆရာ။ဟုတ်ကဲ့ရပါတယ်ဆရာ။ဟုတ်။မအဲ့ဒါလေးတွေအရင်ဖြေလိုက်မယ်မှာသူတို့ဖြေမေးရခက်နေ။ဟုတ်ကဲ့ပါရှင်။ဟုတ်ကဲ့ပါကိုကျော်မျိုး။ဟုတ်ကဲ့။မပထမဆုံးမေးထားတာကတော့ဒေါက်တာစန်းယူမော်ကဗိုက်တာမင် D supplement တွေကို regular intake ယူမယ်ဆိုရင် detoxicity risk ရှိပါသလားလို့မေးထားပါတယ်မှာအလားကတော့မှဘယ်လိုမျိုးပေါ့ကလေးကတကယ်ကို rickets က vitamin D deficiency ကြောင့်ဖြစ်တယ် vitamin D indicated ဖြစ်တယ်ဆိုရင်ကတော့ vitamin D supplementation ကို regular ယူရမှာဖြစ်ပါတယ်ခင်ဗျာယူတဲ့နေရာမှာလဲ treatment အနေနဲ့ဗိုက်တာမင် D ရဲ့ dose ဟာဘယ်လောက်ပေးရမယ်ဘယ်လောက်ကြာကြာပေးရမယ်ဆိုတာတွေဟာသူ့ရဲ့သက်ဆိုင်ရာ guideline တွေမှာရှိပြီးသားဖြစ်တဲ့အတွက်ကြောင့် guideline တွေကိုလိုက်နာဖို့လိုပါလိမ့်မယ်ခင်ဗျာ guideline တွေကိုလိုက်နာပြီးတော့ပေးမယ် monitoring မှန်မှန်လုပ်မယ်ဆိုရင်တော့ toxicity မဖြစ်ပါဘူးခင်ဗျာဒါ use ပေါ့ use မဟုတ်ဘဲနဲ့မလိုအပ်ဘဲနဲ့ပုံမှန်ကြီးအမြဲတမ်းတောက်သုံးနေမယ်ဆိုလို့ရှိရင်တော့သူ့ရဲ့ daily recommended daily allowance တဲ့ပိုသွားမယ်ဆိုလို့ရှိရင်တော့ဒါ fat soluble vitamin တစ်ခုအနေနဲ့ toxicity ရဲ့ risk ကိုရှိလာမှာဖြစ်ပါတယ်ခင်ဗျာ။ဒါကြောင့်ကျွန်တော်တို့အကြံပေးချင်တာကတော့ use နဲ့ abuse နဲ့ကိုကွဲကွဲပြားပြားသုံးသတိထားဖို့လိုပါတယ်ဆိုတာပြောချင်ပါတယ်ခင်ဗျာ။အမအကြံဉာဏ်လေးပြောပြပါအောင်ခင်ဗျာ။ကိုကျော်မျိုးပြောတာကိုသဘောတူပါရဲ့ဒါပေမဲ့အမတို့သဘောတူပါရဲ့ဒီ question အတွက်ကလေဒီတက်ပို့ပြီးတော့လည်းပြောစရာမရှိပါဘူးအဲနောက်တစ်ခုကတော့ဒီ webinar မှာတက်နိုင်တဲ့ရွေးပေါ့နော်အဲ audio နဲ့ပဲမေးပါလို့အမတို့ပြောထားတဲ့အတွက်ကြောင့်မလို့ audio နဲ့မေးထားတဲ့လူတွေကိုပဲဦးစားပေးပြီးတော့ဖြေကြည့်ရအောင်နော်ဖြေရဖြေလိုက်ကြစို့နော်ဟုတ်ကဲ့ဟုတ်ကဲ့အမဟောโอเคป่ะยกสะเลยรีเซนต์พิวลงท้าบาดอดร.မျိုးทွန်းจ่อเนี่ยดิสคัชชั่นพิวลงมาဖြစ်ပါတယ်ရှင်ดร.မျိုးทွန်းจ่ออเนเนี่ยအစင်းသင်းဖြစ်ပါကออดิโอเนี่ยวิดีโอဖွင့်ပေးထားပါရှင်ออดิโอဖွင့်မလို့ဦးမယ်
ยามไมโครโฟนเล่นพูดไปถ้าว่าเช่นเอ้ยยามีเช่นมีเล่นมียามีเช่นโอเคว่าเช่นโอ้คุณน้องมีจิโนว่าเช่นเช้าคุณน้องพี่ตอนแรกเดี๋ยวมาบาร์นี่วันเอฟอาร์ไฮโดรซีเนี่ยวันเอฟอาร์ทเวนตี้ไฟว์ดายฮับโดรซีอาเช่นไอซีรีอาซีกูเอ็นมายานี่เช่นเบเนเมเนียยานี่เช่นโอเคเจสุว่าเช่นโอ้เช่นจันนรูแต่แกแอคทีฟฟอร์มก็รอปีเมย์ส่วนยัง1 alpha 25 dihydroxy vitamin D ครับเนี่ยตัวที่ว่ามารอยาได้ครับเนี่ยตัวนามเนี่ยแคลซีทริโอဆိုပြီးတော့တခြားနာမည်နဲ့ရပါတယ်ครับเนี่ยဟုတ်ကဲ့ပါဆရာနောက်တစ်ခုကတော့คุณอปวะဆရာမေးတဲ့1 alpha hydroxy vitamin D ပေါ့ဟုတ်ကဲ့ตัวจะတော့ตัวก็တော့ตัว25မပါပြီးမယ်လို့ตัว kidney defect ကြောင့်ဆိုတော့1 alpha ပေးလိုက်ရင်ตัวดู liver ยောက်ได้เฉยมา25ก็อลูๆต้วยตัวเลยเหมือนกันพอ125อลูๆผิดตัวเลยเหมือนสุบิ๊ดปี้ได้ซี้บาครับตู้โอ้จ้ะรออัลฟาแคลซีดอหลูပြောบาได้ครับอะนี่ฮะยาไม่ย่าတော့จนไม่ตีจาอูเสียแคลซีทรายโอก็တော့ย่าได้ครับอ๋อโอเคป่ะเสียเสียแคลซีทรายโอเสียมินิแกรมบราวน์เนี่ยนานแล้วดีเสียโอเคอะล่ะจ้ะတော့เสียจนเราอดีจ้ะတော့จนไม่มั่นไม่บาอูเสียครับโอเคอะนี่ตัวปิซี้เนี่ยตู้เยแพมเฟลตเนี่ยตู้เยตัวว่า product insight ကိုတော့တေချာကြည့်ပြီးမှသူညွှန်းတိုင်းညွှန်းဖို့ကျွန်တော်အကြံပေးခြင်းပါတယ်ခင်ဗျာကျွန်တော်အဲ့ dose ကိုအတိအကျမမှတ်မိလို့ပါဟုတ်ကဲ့ပါဆရာကျေးဇူးတင်ပါတယ်ဆရာဟုတ်ကဲ့အဲ့မှာကျွန်တော်တစ်ခုပြောချင်တာဆရာဟုတ်ကဲ့ပါဆရာကျေးဇူးတင်ပါတယ်နဲ့ခုန125ပေါ့ active form ကိုပေးတာနဲ့ active form ကိုပေးတာအန္တရာယ်ရှိတယ်ဆရာဘာလို့လဲဆိုတော့1 alpha ကိုပေးပြီးတော့ liver မှာသူက25 hydroxylase တက်ရတဲ့ဟာကသူကတကယ်ဟို natural requirement အတိုင်းသွားတယ်ဆရာအဲ့လိုမဟုတ်ဖဲနဲ့1 alpha 25 dihydroxy vitamin D ပေါ့ calcium trio ဆိုတဲ့ active form ကိုပေးလိုက်ရင်ဆရာပြောသလိုပဲ dose ကိုအတိအကျတွေ့ရတယ်ဆရာဟောဆို तू က active form ဆိုတော့ပေးတာများသွားရင် hypercalcemia risk ရှိတယ် hypercalciuria nephrocalcinosis နဲ့ chronic renal failure ဆိုပြီးတော့တသိကြီးဆက်သွားတာခင်ဗျာแกซีทรายออเบี้ยอ้ายี้กิ้วใส่ได้ครับเนี่ยโดสเลยตั่วได้มอนิเตอร์เลยลงได้แท็บพี่รอจี้ณีได้ครับเนี่ยอ๋อเสียเจซุบาครับเนี่ยโอเคโอเคมาเสียเจซุไม่ได้กินมาแล้วเสียอะไรนี่มิสแอนดี้ลงท้าบาดอดอกเตอร์เยลินทรอนนี่อินไทดิสดิสคัชั่นลงมาที่ไปดอกเตอร์เยลินทรอนอเนเนอะซินเนบากออดิโอเนี่ยวิดีโอขึ้นไปท้าบาရှင်โอเคโอ้เสียนอกซုံးมาเปียวท้าได้ซีเลียตารุနိုင်ငံมายาวีล่ะเสียอะไรนี่เมเจอร์เสียเป็นซีเลยครับเนี่ยโหโหโมโนคลอนแอนติบอดีโหเสียอะไรล่ะครับเนี่ยไม่ยาดีอูเสียซีแลจี้เลยเสียဟုတ်โหเวมဲซွင်ยอตารุว่าเบมาจอยน์ลูกยามเลยเสียเอเสียကျွန်တော်တို့စီมาတော့ไม่ยาดีอูเสียတခြားနိုင်ငံอ่ะนี่หมาต้มเลยဆိုရင်တော့ကိုဘတ်တာကိုจู้ซาပြီးหมาအမဲ့သဘောမျိုးပေါ့เนาะเสียอะไรမျိုးเสียကျွန်တော်တို့မြန်မာมาโหเรจิสเตอร์လုတ်ထတာတင်သွင်းထတာမရှိသေးဘူးခင်ဗျာUSA မှာတောင်မှ2018ကမှ FDA approval ရတာဆရာယူရိုပကအဲ့2018နှစ်ကုန်ပိုင်းလောက်မှရတာဆရာသူကဆရာရဲလင်းထွန်းကိုကျွန်မတခုလောက်ဟိုပါလေအဲပြောချင်ပါရဲ့ဆရာကတော့ဒီဆေးလေးတွေဒီဆေးကိုစိတ်ဝင်စားတာပေါ့နော်ဆရာစိတ်ဝင်စားမှုနဲ့မင်းอ่ะပေါ့ဒါပေမဲ့ကျွန်မတို့ဆေးတွေကိုလေဟို prescribe လုပ်ကြမယ်လို့စဉ်းစားတဲ့နေရာမှာgeneral practitioners အနေနဲ့ဒါမှမဟုတ်လို့ရှင်ဆရာကဟို general pediatricians အနေနဲ့အဲ့လို prescribe လုပ်မှာလားဒါမှမဟုတ်လို့ရှိရင်တကယ်ဟို specialist people တွေကပဲ prescribe လုပ်ရမယ်ဆေးတွေလားဆိုတာအမားတို့နည်းနည်းလေးတော့ခွဲခြားပြီးတော့စဉ်းစားရမယ်ထင်ပါတယ်တချို့ဆေးတွေကအထူးသဖြင့်အစ်စ်တွေပေါ့နော်ပြီးတော့တကယ်ဟို specific conditions တွေမှာသုံးတဲ့ဆေးတွေကတော့အဲကျွန်မထင်ပါတယ်ရှင်တကယ်ကိုဟို specialist care လို့တဲ့ကလေးတွေမှာမှသုံးဖို့တင်ပါတယ် specialist တယောက်ကသုံးဖို့ recommend လုပ်လိုက်ပြီးဆိုလို့ရှိရင်လည်းအဲ့ကြရင်ဒီဆေးရဲ့ side effect ဒီဆေးရဲ့ toxicity ပေါ့ဒါတွေကိုဘယ်လို monitor လုပ်ရမလဲဆိုတာအမတို့ general pediatrician တယောက်အနေနဲ့ကြည့်ပြီးတော့monitor လုပ်ပေးဖို့တို့ရဲ့ထင်ပါတယ်เนาะကိုကစပြီးတော့တချို့ဟာကိုသုံးဖို့ဆိုတာတော့အဲအဲ့လိုမျိုးစဉ်းစားဖို့တင့်တယ်လို့အမထင်ပါတယ်အမရဲ့ suggestion ပါရှင့်ဟုတ်ကဲ့ပါမဟုတ်ဟုတ်ကဲ့ကျေးဇူးပါခင်ဗျာဟုတ်ဆရာဆရာကျွန်တော်မျိုးက
จ้าเลยแต่ทายเสียเนี่ยมาม่าโอ้ยังที่สบายเลยเล่นอยู่ว่ะเสียเขาจะเล่นอยู่พี่โอ้จ้าเลยยังโอ้ก้าวในเต้ากบยอดได้ด้วยเสียโอ้ว่ามาม่าอีพี่ก็เจสุจะมาเลยเสียเจสุว่ะเสียพี่โอ้ได้ตัวได้เลยเกษตรปีนี้เนี่ยฟอสโฟปีนี้ก็เราเชื่อเรื่องมีโอ้ก้าวในมาจังเงี้ยเลยบอกน้องเสียแต่แกคิดสุดเลยค่ะจันโอ้เสียเช่นนั้นดูเราจะมาดูกันเลยเช่นเราดูที่เนี่ยเสียจริงมาเลยสุดเลยโอ้ตอนนี้ไปดีสิเสียเล่นเล่นอยู่เปล่าล่ะรวยเลยลูกเดียวลูกจะแค่เดียวเป็นจริงมาปุ๊บแค่เลยสุดเลยเสียวันตอนนี้ไปก็เสียไม่สนใจมุกเนี่ยเอาเสียโน่วันเอซีไม่ใช่ไหนเนี่ยค่ะจ้ารอ nutritional requests ล่ะ receptor difference ล่ะมาเพื่อไหนเนี่ยมูเซียแอปเปิลบูบี้ชกที่ตัวเราเลยเซีย treatment เนี่ยพาร์บิโร่ response มันลงได้ใช่ไหมจะมาลด left test ที่เปลี่ยนลงได้ค่ะจ้ารอไอฮอร์โมนเนี่ยใช่ยังเสียจ้ารออยู่โอ้อันเด็ดจ้ารีโอชกกูมีเซียไอใช่ไหมเราจะมาลด clinician เนี่ยตัวเราบูบี้เราเนี่ย challenge ที่เปลี่ยนมาลงมาเซียဟုတ်တယ်လဲလဲညူပြောတာကိုသဘောတူပါတယ်တကယ်လုတ်တဲ့အချိန်ကျတော့တကယ် book picture အတိုင်း typical picture ကမထွက်တဲ့အခါမှာခက်ခဲတယ်ရှိတယ်နောက်တစ်ခုကပထမပြောထားတဲ့ calcium trial ပေါ့125 dihydroxy vitamin D ဖြစ်လို့မရတဲ့ကိစ္စပေါ့အဲ့တော့ဆရာကိုကျွန်တော်တို့ nephrology unit ကိုအကူအညီတောင်းပြီးတော့မေးကြည့်တော့ဆရာတို့ကသိမယ်ဆိုရင်ရပါတယ်တဲ့မန်လေးမှာတော့လေโอเคเสียอะไรนี่ย่านายเนาะเล่นๆอยู่ပြောသလိုပဲဒါရေစုံဗိုက်တာမင် D နဲ့ပတ်သက်ရင်ရေစုံရေပြားလိုက်ပြီးတော့ဗာလဲဆိုတာကိုပြောပြလို့ရတာပေါ့ထရီတ်မန့်ပေးရတာလည်းပို့ပြီးအဆင်ပြေတာပေါ့နောက်အရေးကြီးတဲ့အချက်ပေါ့ကျောသွားတဲ့အထဲမှာမပါဘူးလေလက်ညူပြောတဲ့အမတန်အရေးကြီးတဲ့အချက်ကတော့ထရီတ်မန့်ပေးပြီးရင်ကလေးကဘယ်လို respond လုပ်တယ်လဲဆိုတာကိုချိန်မော်နီတာလုပ်ပြီးတော့ပြန်ကြည့်နေရတာပေါ့ clinically radiologically ကိုနောက်biochemical ရောပြန်ကြည့်တဲ့အချိန်မှာ response ဘယ်လိုလာလဲဆိုတာကိုကြည့်ပြီးတော့ဆုံးဖြတ်ရတာအင်မတန်အရေးကြီးပါတယ်အဲ့ဒါတွေကိုတော့ဒီထဲမှာမပါတဲ့အတွက်ကြောင့် sorry ပါလို့လဲလဲညို့ရေးဒါပေမဲ့တကယ်လုံးလုံးတဲ့အချိန်မှာအဲ့ဒါတွေဒီအင်မတန်အရေးကြီးတယ်ပေါ့အဲ့ဒီရလာတဲ့ lab parameters ကို interpret လုပ်တဲ့အချိန်မှာတကယ်ကိုသတိထားပြီးတော့ချင်းစဉ်းစားချင်းချင်းပြီးတော့ interpret လုပ်ရတယ်ဆိုတာကိုသဘောတူပါတယ်လေမာဒီမာဖြစ်ပြီးတော့ပြောချင်တာတော့လဲလဲညို့ရေးအကုန်လုံးကတော့ဗမာပြည်မှာမရဘူးအထူးသဖြင့်တော့မခွေးမှာမရတဲ့ဟာတွေကများတာပေါ့နော်ဒါပေမဲ့အမားတို့ရဲ့ communication scope ကအခုကျင်းသွားပါပြီအဲ messenger အဖြစ်၎င်း viber အဖြစ်၎င်း whole specialist team တွေအထူးအမားတို့ consult လုပ်နိုင်တဲ့အခါကြတော့လေဟိုဟုတ်ကဲ့အဲ့လိုမျိုးလုံနိုင်တဲ့အတွက်ကြောင့်မို့လို့ treatment ပေးတဲ့အခါမှာ clinician တွေနဲ့ challenging things တွေကိုကြုံရပေမဲ့လည်းဝိုင်းပြီးတော့စဉ်းစားပေးမဲ့လူတွေပုံများလာပြီးလို့အမကတော့ချက်မာရဲ့ challenging things တွေလုံးဝပျောက်သွားတာမဟုတ်ပေမဲ့လည်းတစုံတစ်ခုသောအတိုင်းအတာကြီးတော့ညော့သွားပြီးတော့အကြံဉာဏ်တွေပေါ့ recommendations တွေကနေရာအနှံ့အပြားရနိုင်လိမ့်ရနိုင်ပြီလို့အမတော့ချက်မာရဲ့ဟုတ်ကဲ့ပါရှင်အမကျွန်မလည်းအဲ့လိုလေးတွေဟုတ်case တွေရှုပ်ထွေးပြီးတော့စဉ်းစားခက်တဲ့ case တွေဆိုရင်အဲ့လို specialist တွေဆရာတွေနေရာတွေပြောတာလည်း happy ဖြစ်ပါတယ်ရှင်အမအရင်နဲ့ supportive ဖြစ်ပါတယ်ရှင်အမ case တွေမှာလည်းရှင်အမဟုတ်တယ်လေလေညီအထူးသဖြင့်ပေါ့ဒီလို case တွေမှာဆိုရင် nephrology unit ရဲ့ opinion အများကြီးကိုအကူအညီရပါတယ်ရှင်လေးကျန်လမ်းပြောပြောတာလည်းမခက်တော့ပါဘူးနော်ဟုတ်ကဲ့ပါဆရာကျေးဇူးတင်ပါတယ်ဆရာမမတို့ဟိုဟာမကွေးမာရုံကဆိုလို့ရှိရင်နောက်ဆုံးကြတော့ဟို endocrinologist တော့အမျှဆန္ဒသိန်းတို့တင်အပြင်မှာပဲသူ့ရဲ့ consultant Sweden က endocrinologist ပါ opinion ဝင်ပြီးတော့ပေးတဲ့အထီကိုပေါ့နော်အမတို့ဟိုဆွေးနွေးလို့ရရပေါ့နော်ဒီဟာကတော့အခုခင်မှာပို့ပြီးတော့ကောင်းလာတဲ့သဘောတွေပါပဲဟုတ်ကဲ့ပါဆရာလည်းညလီဗာပူးလိုဂိုမှတ်မိတယ်မဟုတ်လားโอเค you will never walk alone เอลโอเอนี่ကိုပြောတာเนาะဆရာเอลโอเอนี่ဟုတ်တယ်ဟုတ်အချိန်နဲ့နောက်ထပ် overshoot ဖြစ်နေပြီဆိုရဲ့ခါကျတော့နောက်ထပ် question တစ်ခုတော့ဖြေဖို့ရမယ်ထင်တယ်เนาะတခုနောက်ဆုံးတစ်ခုပါပဲ
มีเกี่ยวว่ายาคูเซเลย์รีเซนต์เราทำว่าเนาะดาวดามีเสียงนี้อินเตอร์ดิสคัชชั่นที่ลงมาพิบายเสียดาวดามีเสียงนี้เนี่ยเส้นเดินพิบากาออดิโอพูดไม่ทำว่าเช่นโอ้เนี่ยตีราเซ่โอ้ว่าตีราโฟยูบิโอเจอแล้วว่าแต่ฉันเหนื่อยว่ะไม่เอาตีว่าเองโอ้กูจะมีตัวเงี้ยหัวลีif you chair load ta li ka lo hu na ma thong lai ya bu ko so registration ga lo wa ma le ma ti u li a lo ma lo twa ro aku ti ra phone ma a da li la ni ya tui ro ma mi chin lo win mi lai da no a ko jaw myo pyo yin lo a yan kaung me so da ro yong ji de a na ma thong lai ya da ro tor tor na myo de li jesu ba ma to prematurity jaw pyo wa de la lo มาอะน่ะไม่ป่าวอูมาจนนีโอเนทโกไม่ตั๋วเลยติๆช้าๆแล้วไม่ตีได้ด้วยจังฉันแก่บาเลยมามาตั๋วတော့ดิโหบลูคอมมะเลยဆိုလို့ရှင် disease တစ်ခုချင်းစီ death ဆာလို့ရှိရင် तू อ่ะဟို pathological pathogenesis ပေါ့เนาะ different pathogenesis ပေါ်မှာ mutate ပြီးတော့ကိုကျွန်တော်ပြောသွားတာပါမာအဓိကတော့ तू ပြောတာဟိုဟာ calcipenic နဲ့ phosphopenic rickets အကြောင်းပါမာဘာလို့ဆိုတော့ဟိုဟာလေအချိန်ကြောက်မှုလို့ဒီ day ဟိုတစ်ခုချင်းတစ်ခုချင်းစီတော့မပါပါဘူးမအော်ကြိုးသွားရင်တော့လည်းကောင်းမှာပါအဓိကတော့လေဆေးလေးအကြောင်းပြောမိကျင်တာပေါ့နော်ဒီကလေးတွေက calcium phosphate ပေးရမှာဒါပေမဲ့ဗမာပြည်မှာရနိုင်တဲ့ဆေးတွေမှာ calcium phosphate ဆေးကိုလေလောလောဆယ်ဈေးကွက်ထဲမှာရှာလို့မရလို့ရှိရင်နည်းနည်းနာမည်လေးပြပြပြောပြပါလားဟုတ်ကဲ့ပါမကျေးဇူးပါမဟိုလိုမျိုးပေါ်မှာကျွန်တော်ပြောသွားတဲ့ pathophysiology ထဲမှာပြောရင်တော့မှာသူ့ရဲ့အမျိုးအစားက phosphopenic rickets ထဲမှာဝင်ပါတယ်မှာ neonatal တွေက phosphopenic ထဲမှာမှာဟို jugular defect ကြောင့်မဟုတ်ဖဲနဲ့မှာသူကတော့တကယ် nutritional deficiency ကြောင့်ဖြစ်တာများပါတယ်မှာဟုတ်ကဲ့အဲ့ဒါလေးစီးနာလေး phosphate ကိုပေးရမှာပေါ့နော် phosphate ကနည်းတာဆိုတော့လေအဲ့တော့ phosphate ပါတဲ့ဆေးလေးဘယ်ဟာများရှိလဲလို့လေအမအဲ့ဒါလဲလေမှာကျွန်တော် phosphate ပေးနေကြဖြစ်တဲ့မှာ renal ပဲကျွန်တော်မေးကြည့်တယ်အဲ့ဒီမှာမေးကြည့်တော့ကျွန်တော်တို့ကတော့ phosphate ကိုသူက supplement ပေးတဲ့ဟာရှိတယ်ပုံမှာဒါပေမဲ့သူက sodium phosphate ဖြစ်နေပါတယ်မှာ calcium မဟုတ်ဘူးမှာဩဟုတ်ကဲ့ဟုတ်ကဲ့မှာဟောဒါတောင်မှမှာခုနပြောသလိုပဲကျွန်တော်တို့စီမားလေးဟိုလိုမျိုး phosphate supplement ဆိုပြီးတော့ approve လုပ်ထားတဲ့ FDA approve လုပ်ထားတဲ့ဈေးမဟုတ်ဘူးမှာသူတို့ကကျတော့ renal ကကျတော့သူတို့ကလေးကြီးတွေမှာ specialist opinion နဲ့ပေးတာတွေကိုသူတို့နိုင်ငံညာနေပြီးတော့တင်သွင်းပြီးတော့ပေးထားကြတာပါမှာဟောအမားတို့ကအခုလောလောဆယ်ဘာပေးနေလဲမသိဘူးကြောင်မမြူးလုပ်ထားတဲ့မှာမကြားဟုတ်ကဲ့မမြူးလို့မြူးပြသွားပြီကြားပြီမှာကြားပြီမှာဟောမဟုတ်ဖုန်းကလည်းဘာဖြစ်နေမှာမီဗီဒီယိုကိုယ်ရောလည်းကိုမမြင်ရဘူးတော့အတန်းအခုလောလောဆယ်ကတော့လေကယ်လ်ဆီယမ်ပေါ်တဲ့ combination တွေပဲလိုက်ရှာပြီးပေးနေရတာပေါ့နော်အရင်တော့ကယ်လ်ဆီယမ်စတာတာဆိုပြီးတော့လာဘူးတယ်လေတော့ကယ်လ်ဆီယမ်ဆန်ဒော့ဆိုရင်တော့ကယ်လ်ဆီယမ်ဖော့စဖိတ်ပေါ့နော်ဒါပေမဲ့ဆန်ဒော့ဆိုလည်းဗမာပြည်မှာမရှိဘူးအဲ့လိုဖြစ်နေလို့လေไอ้ซันโดสนี่ชื่อเนาะกูโหลจินาเนี่ยတော့ไก่ตาป่ะเนาะมาเสียกูจอตูก็รู้ပြောတာတော့လीไอ้แคลเซียมซันโดสပါတယ်มาတိล่ะသူတို့သုံးတယ်มาတခါတလေช้อสุรุกูจอตูก็รู้เนฟรอโลจีอ่ะသုံးน่ะมาတိล่ะกูจอตูก็รู้ช้อสุรุเนเนလေးไอ้ซีเยซอสလေးကိုပြောပြไล่ပါအောင်ဘယ်သူတွေရှိလဲမသိรีเนจင်းကรีเนียဘယ်သူရှိလဲလာတော့လောဆယ်တော့မမြူးဖြစ်သွားပြန်ပြီမဖြစ်ပြန်ပြီလားအော်ရပြီမဟောအော်ဟုတ်ကဲ့လောဆယ်တော့ response တော့မကြောက်ဟိုမကြောက်မိဘူးပေါ့နော်အကယ်စီယမ်ဆန်ဒော့စ်လေးများရှိရင်တော့အဆင်ပြေမယ်လို့ပြောတာပါဟုတ်ကဲ့မနောက်ကျကျွန်တော်ဖြတ်ပြီးပြောပါမယ်ဘာလို့ရမှာပေါ့နော် phosphate တက်တုံးပြင်တော့လीဟယ်လိုโอ้มาเจซุจิมาเอแก่ล้วยอะกูตรุไม่ရှိနေလို့ချင်တယ်မအဲမေးပြီးတော့အမအိုပဲဖြစ်ဖြစ်အကယ်၍ထူးခြားလို့ရှိရင် Hello ပြန်ပြီးတော့ contact လုပ်ပေးပါမယ်ကြားလာရှင့်မ Hello တဲ့တရားရောက် response လုပ်နေတယ်ဟ
อ๋อมาจ้าล่ะมาตะนี้คอสบาร์ทโซไซโอเคอะมาหัวนิโอเนทนิโอเนทอันนี้เนี่ยส่วนเนาะเลยมาแคสิโนสุดแล้วอีมาแคลเซียมเนี่ยฟอสเฟตปาบาเดมาโอเคซีโนสรัดอ๋อแคสิโนเอ็กขึ้นมาก่อนเนาะแคสิโนเนี่ยมาตัวแคลเซียมเนี่ยฟอสเฟตเนี่ยปาเดมาเอ้าโตไปดูยาบาเดมาชิ นอกตัวนั้นก็ไปดูยาบาเดมาชิแล้วตัวนั้นก็ไปดูยาบาเดมาเว้นอัลฟาแคลเซียมเนี่ยฟอสเฟตเนี่ยปาเดมาเอ้าโตไปดูยาบาเดมาชิแคลเซียมเนี่ยฟอสเฟตเนี่ยปาเดมาเอ้าโตไปดูยาบาเดมาชิแล้วตัวนั้นก็ไปดูยาบาเดมาอ๋อโอเคว่าแคปซูลแบบมาเขาแล้วตัวนั้นก็ฟอสเฟตซันด็อกซ์แบบมาฟอสเฟตซันด็อกซ์เราสิงคโปร์นี่มาดูยาบาเดมาเอ้าโตไปดูยาบาเดมาชิมาได้ไม่ตัวนั้นก็เยซูเซบียสุด อันนี้เอชโหรอไดโลยาบาเดมาอ๋อโหปีโหปีเจซูบาเนาะเอามาชิเอามาชิค่ะเจซูบามาค่ะคือว่าเล่นๆอยู่ပြောတာเนี่ยပတ်သက်ပြီးပြောချင်တာလीဟိုဟာပေါ့1 2 5 G ซีซีเลเวลโหนีนีมาย่ะเลยโอเคมาเปล่าไล่ป่ะมั้ย อခု အချိန်လဲ 15 မိနစ်ကျော်နေပြီဖြစ်တဲ့အတွက်ကြောင့်မဟုတ်လို့ကိုကျော်မျိုးကိုလည်း congratulate လုပ်ပါတယ်ဂျေဇုလည်းတင်ပါတယ်တကယ်ကိုပဲနားထောင်လို့ကောင်းတဲ့အဲ topic လည်းဖြစ်ပါတယ်ဆိုအခွင့်အရေးကပြောခဲ့သလိုပဲအထူးသဖြင့်ပေါ့နော် MSc students တွေအတွက်အမတန်အသုံးဝင်မဲ့ topic ဖြစ်မှာပါနော် มาเจซูติมาเด้มาโอเคเจซูติมาเด้มาโอเคပါခင်ဗျာဟုတ်โอเคလို့လေးဟုတ်ပြီးတော့ဟုတ်ပါပြောရအောင်လို့ကြည့်ပါပြန်တော့ဖွင့်โอเคပါယခုအချိန်ကုန်ခဲ့ညသွားအဖြစ် question and answer session ကိုရပ်နားမှာဖြစ်ပါတယ်ရှင်ယခု question and answer session တွေမိကုန်းများဖြေကြားပေးခဲ့ပါတော့ Mama Professor and Head Professor Ipyulwin Sia Professor ကျော်မျိုးတို့နဲ့တကွာမိကုန်းများကိုစိတ်ပါဝင်စားစွာမေးမြန်းခဲ့ကြပါတော့ participant ဆရာကြီးဆရာမကြီးများ အားလုံးကိုအထူးပင်ကျေးဇူးတင်ရှိပါတယ်ရှင်ဆက်လက်၍စီဖမ်ကုမ္ပဏီမှာ product presentation ပြုလုပ်ပေးပါရန် product executive ဒေါက်တာမိုးဦးစွန်အားဖန်ကြားအပ်ပါတယ်ရှင်ဆရာတို့မှာတော့အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ကတော့စီဖမ်က product executive ဒေါက်တာမိုးဦးစွန်ဖြစ်ပါတယ်ဒီနေ့ဝက်ဘီနာအပွဲကိုစီဖမ်အနေနဲ့စီစဉ်ခွင့်ရလိုက်အတွက်အမ professor ဦးဖြူလင်းနဲ့ဆရာ professor ကျော်မျိုးတို့ကိုကျေးဇူးများကြီးတင်ပါတယ်ပါတီစီပေးလုပ်ပေးကြတဲ့ဆရာတို့အမတို့အားလုံးကိုလည်းကျေးဇူးများကြီးတင်ပါတယ်ကျွန်တော်အနေနဲ့ product presentation လုပ်ခဲ့ရတဲ့အတွက်လည်းဝမ်းသာကိုယ်ယူမိပါတယ်ခင်ဗျာအဲကျွန်တော်တို့ Z-Fan မှာ Chinese vitamin D supplement တွေမှာဆိုရင် vitamin D3 400 IU ပါတဲ့ 400 IU ဆိုရဲ product ရှိပါတယ်ကျွန်တော် product presentation မလုပ်ခင်မှာ vitamin D supplementation အကြောင်းနည်းနည်းပြောပြချင်ပါတယ်ကျွန်တော်တို့နိုင်ငံမှာဆိုရင် improper nutrition တွေအကြောင်းလို့ vitamin deficiency တွေနဲ့ sandy area ဖြစ်ပေမဲ့လည်း direct sunlight ကျွန်တော်တို့ရှိလုပ်ခဲ့တဲ့အကြောင်းလို့ exposure နေပြီးတော့ exclusive breastfeeding ကြောင့်မလို့ vitamin deficiency ဖြစ်တဲ့ incidence ကပိုပြီးတော့များပါတယ်။ဒါပြင်ကျွန်တော် vitamin D supplementation နဲ့ပတ်သက်ပြီးတော့ guideline တွေလည်း recommend လုပ်ထားရှိပါတယ်။ 2008 ခုနှစ် American Academy of Pediatrics က breastfed infant တွေမှာ vitamin D supplementation သို့မဟုတ် adequate sunlight exposure နည်းတယ်ဆိုရင် လုံလောက်လောက်မရရှိဘူးဆိုရင် vitamin D deficiency ဖြစ်တဲ့ risk ကပိုပြီးတော့များတယ်ဆိုပြီးတော့ပြောထားပါတယ်။ ဒါပြင် ကျွန်တော် 2013 ခုနှစ် ACBCH မှာဆိုရင် exclusively breastfed infant တွေက vitamin D supplementation ကို so after birth မှာရသင့်တယ်ဆိုပြီးတော့ recommend လုပ်ထားပါတယ်။အဲကြောင့်မို့ကျွန်တော်တို့ vitamin D supplement က option တစ်ခုအနေနဲ့ရွေးချယ်စရာမဟုတ်တော့ဘဲနဲ့အခုနောက်ပိုင်းမှာဆိုရင် mandatory အနေနဲ့ပေးသင့်တယ်ဆိုပြီးတော့ကျွန်တော်အနေနဲ့ယူဆပါတယ်။ vitamin D supplementation ရဲ့ benefit အနေနဲ့ကတော့ဆရာတို့အမှားလို့သိပြီးသားပါပဲ skeletal development ကို improve ဖြစ်စေပြီးတော့ vitamin D deficiency rickets တွေကိုလည်း prevent လုပ်ပေးနိုင်မှာဖြစ်ပါတယ်။ဒါတွေနဲ့မကဘဲနဲ့ extra skeletal benefit တွေကိုလည်း ပေးစွမ်းနိုင်ပါတယ်။ vitamin D က innate adaptive immune system တွေကို modulate လုပ်ပေးနိုင်ပြီးတော့ childhood infection တွေမှာဆိုရင် common ဖြစ်တဲ့ acute viral respiratory infection တွေရဲ့
incidence ကို 2.7 times တိ short ချပေးနိုင်ပါတယ်။ဒါပြင် vitamin D deficiency ကြောင့်ဖြစ်တဲ့ autoimmune disorder တွေကိုလည်း prevent လုပ်ပေးနိုင်ပြီးတော့ infant brain development ကိုလည်း promote လုပ်ပေးနိုင်မှာဖြစ်ပါတယ်။ဒါကြောင့်မလို့ 4NAD ကိုပေးခြင်းအားဖြင့်ဘုံအန်တီဟာဘုံအန်တီတွေကို healthy ဖြစ်စေပြီးတော့ immune system ကို improve ဖြစ်စေတဲ့အတွက်ကြောင့်မလို့ infection risk တွေ reduce လုပ်ပေးနိုင်မှာဖြစ်ပါတယ်။ infant brain development ကိုလည်း promote လုပ်ပေးနိုင်မှာမကဘဲနဲ့general wellbeing အတွက်ဆိုရင်လည်း healthy growth and development ကိုရရှိစေမှာအမှန်ပဲဖြစ်ပါတယ်။ indication အနေနဲ့ဆိုရင်တော့ exclusive breastfed infant အနေနဲ့ formula milk ကို less than 1000 ml per day တောက်နေတဲ့ infants တွေမှာပါ prescribe လုပ်လို့ရပါတယ်။ doses အနေနဲ့ကတော့ infant up to 12 months ဆိုရင်တော့ 1 capsule daily ဖြစ်ပြီးတော့ over 1 year ဆိုရင်တော့ 1 to 2 capsule daily ဖြစ်ပါတယ်။ကျွန်တော်အနေနဲ့ 4NAD ရဲ့ uses ကို highlight လုပ်ပြီးတော့ပြချင်ပါတယ်။ 4NAD capsule ရဲ့ထိပ်တွေကိုကျွန်တော် twist and break လုပ်ရမယ်။ပြီးလို့ရှိရင်အထဲမှာရှိတဲ့ liquid ကို infant ရဲ့ mouth ထဲကိုလိုက်ရညစ်ထည့်ရမှာပဲဖြစ်ပါတယ်။ capsule အခွန်ကလုံးဝအစားသုံးလို့မရပါဘူး။သုံးပြီးပြီးလို့ရှိရင်တခါတည်းလုံပြန်မှာပဲဖြစ်ပါတယ်။ဒီနေရာမှာ share room မှာတော့အများစုစိတ်ဝင်စားတဲ့ vitamin D က supplement တွေကစိတ်ဖြစ်လာ။ vitamin toxicity ဘယ်လိုဖြစ်နိုင်လဲဆိုရင်ကျွန်တော် Global Pediatric Health Channel မှာ Vitamin D Toxicity နဲ့ပတ်သက်ပြီး report လုပ်ထားတဲ့ case တွေရှိပါတယ်2015ခုနှစ်မှာ case 1ခု2014 2013နဲ့ total 3 year မှာဆိုရင် reported case က4ခုရှိပါတယ်ဒီ reported case တွေမှာကြည့်လိုက်မယ်ဆိုရင် Vitamin D တွေကိုတစ်ရက်ကို1000 IU နဲ့အထက် dropper နဲ့ပေးနေတဲ့အတွက်ကြောင့်မလို့ Vitamin D Toxicity တွေဖြစ်နေပါတယ်အဓိကတရားခံကတော့ dosing mistake ပဲဖြစ်ပါတယ်အမေရိကန်ကလေးတွေကိုတိုက်ချွေးတဲ့အခါမှာdropper နဲ့ 1 drop ပဲချရမယ်အစား 1 ml သို့မဟုတ် dropper full နဲ့ပေးမိတဲ့အတွက်ကြောင့်မလို့ parameter က overdose ဖြစ်ပြီးတော့ toxicity ဖြစ်နေတာပဲဖြစ်ပါတယ်ကျွန်တော်ရဲ့ 4NAD ကတော့ fixed dose preparation နဲ့လုပ်ထားတဲ့အတွက် vitamin D toxicity ဖြစ်မှာလုံးဝစိတ်ကူးစရာမလိုပါဘူးဒါအပြင်ကျွန်တော်တို့ Institute of Medicine နဲ့ European Food Safety Authority ရဲ့ estimated every requirement ဖြစ်တဲ့ 400 IU အတိုင်းထည့်သွင်းထားတဲ့အတွက်လုံးဝ safe ဖြစ်ပါတယ်ကျတော့အမတို့အနေနဲ့ vitamin supplement တစ်မျိုးမျိုးအသုံးရှိမယ်ဆိုရင်ကျွန်တော်တို့ဒီမှာ 400D ဆိုတဲ့ product ရှိပါတယ်။ Australia made high quality product ဖြစ်တဲ့အတွက်ကြောင့်မလို့ safe and effective ဖြစ်မှာအမှန်ပဲဖြစ်ပါတယ်။နောက်တစ် product တစ်ခုအနေနဲ့ဆိုရင်ကျွန်တော်တို့ဒီမှာ multivitamin နဲ့ mineral supplement ဆိုရင်တော့ Vitakit ဆိုတဲ့ product ရှိပါတယ်။ Vitakit မှာတော့ multivitamin နဲ့ mineral 18မျိုးပါပါတယ်။ vitamin 12မျိုးမှာဆိုရင် vitamin B complex 10မျိုးနဲ့ ADE vitamin C တွေအပြင်minerals 6 မျိုးပါဝင်ပါတယ်။ Sorry a vital case က brain development အတွက်လိုအပ်တဲ့ nutrients တွေ energy giving nutrients တွေနဲ့ immunity ကို support လုပ်ပေးမဲ့ nutrient တွေဒါမကဘဲနဲ့ teeth and bone eye healthy growth and development အတွက်လိုအပ်တဲ့ nutrient တွေစုံလင်စွာပါဝင်ပါတယ်။ Vital case က koala shake ဘဝပုံ tablet လေးနဲ့ထုတ်လုပ်ထားပြီးတော့ strawberry flavorကျိုးမဲ့ tablet form ဖြစ်တဲ့အတွက်ကလေးတွေစိုက်နေတာမှာအမှန်ပဲဖြစ်ပါတယ်။ doses အနေနဲ့ကတော့1 to 2 tablet OD or BD ဖြစ်ပါတယ်။ကျတော့အမတို့နေမှာဒီ vitamins and minerals supplement တမျိုးမျိုးအသုံးရှိမယ်ဆိုရင်ကျွန်တော်တို့ဒီမှာ Vitakit ဆိုတဲ့ product ရှိပါတယ်။ 4NAD လိုပဲ Australia made quality high quality product ပဲဖြစ်ပါတယ်။ကျွန်တော် presentation လုပ်ခဲ့တဲ့ product ကတော့2မျိုးဖြစ်ပါတယ်။ vitamin D3 400 IU ပါတဲ့ 4NAD ဆိုတဲ့ product နဲ့ multi vitamins and minerals 18မျိုးပါဝင်တဲ့ Vitakit ဆိုရဲ product ပဲဖြစ်ပါတယ်အခုလိုမျိုးအချိန်ပြေးပြီးနားထောင်ပြီးရတဲ့ဆရာတို့အမတို့ရောက်ချင်းစီရအောင်ကျေးဇူးအများကြီးတင်ပါတယ်ခင်ဗျာယခုလို Sifan product များအကြောင်းရှင်းလင်းပြောကြားခဲ့ပါတော့ဒေါက်တာမိုးဦးစွန်အားကျေးဇူးတင်ရှိပါတယ်ရှင်ဒီနေ့ webinar CME ကအချိန်ပြေး၍စီစဉ်ပေးခဲ့ကြပါတော့မမ Professor and Head Professor E Phu Luen နဲ့ဆရာ Professor ကျော်မျိုးတို့နဲ့တကွာယနေ့ CME ကအချိန်ပေး၍တက်ရောက်ပြီးခဲ့ကြပါတော့ participant ဆရာကြီးဆရာမကြီးများတဦးချင်းစီကိုအထူးပင်ကျေးဇူးတင်ရှိပါတယ်ရှင်။ယနေ့ webinar CME က Zifam Company 400D နဲ့ Vitakit product တို့မှခုံယူစွာဖြင့်တင်ဆက်တာပဲဖြစ်ပါတယ်ရှင်။ဆရာတို့မတို့အားလုံးပဲမင်္ဂလာရှိသောနေ့လည်ခင်းလေးဖြစ်ကြပါစေရှင်။ကျေးဇူးတင်ပါတယ်ရှင်။Zifam, caring for well-being.